မြတ်စွာဘုရားဟောတော်မူခဲ့တဲ့တရားဒေသနာတွေအများကြီးရှိတဲ့အကဒီကနေ့ပါပြောချင်တော့ဆိုတော့မိမိတို့ရဲ့ကာယကဝစီကမနောကကိုတန်ရှင်းဖြူစင်အောင်ကြိုးစားရမယ်ဆိုတာပဲပတ်သက်ပြီးတော့ပြောချင်ပါတယ်။ဘုရားတို့တွေစိတ်ဆင်းရဲကြရတယ်အစမပြေမှုတွေဖြစ်ကြရတယ်ဒုက္ခတွေရောက်ကြရတယ်ဆိုတာကာယကမှုဝစီကမှုမနောကမှုဆိုတဲ့ကံသုံးပါးမစင်ကြယ်လို့ဖြစ်ကြရတာတနည်းအားဖြင့်အလုပ်တွေမှားလို့ဒုက္ခရောက်ကြရတာအပြောတွေမှားလို့ဒုက္ခရောက်ကြရတာအတွေးတွေမှားလို့ဒုက္ခရောက်ကြရတာနော်ဒါသာလို့အမျိုးတို့ကျောင်းသားကျောင်းသူတွေကိုအမျိုးတို့ဒီကထားပြီးတော့ပြောပါမယ်နော်စိတ်ဆင်းရဲပြီးအစမပြေမှုတစ်ခုဖြစ်ပြီးဆိုရင်စဉ်းစားကြည့်ပါကိုယ်ဘာလုပ်တာမှားတယ်ကိုပြောလိုက်တာဘယ်ဟာမှမှားတော်တယ်ကိုယ့်ရဲ့တွေးဘလို့မှားတော်တယ်ဆိုတာကိုသိသိကြည့်ပါဒုက္ခရောက်တိုင်းဒုက္ခရောက်တိုင်းအစမပြေမှုတွေဖြစ်တိုင်းဖြစ်တိုင်းကာယကဝစီကမနောကကံသုံးပါးမှာတဘာဘာတော့မှားရင်းနေတာကိုတွေ့ရလိမ့်မယ်နော်ကာယကအလုပ်တွေမမှားဘူးဝစီကအပြောတွေမမှားဘူးမနောကအတွေးတွေမမှားဘူးဆိုရင်မမှားတဲ့လူလေးယောက်ကြီးဘာမှဆင်းရဲဒုက္ခရောက်စရာအကြောင်းမရှိဘူးဟုတ်ရဲ့လားဒါကြောင့်သားတို့ပြီးတော့အတူတူမှတ်ရမယ်လောကကြီးမှာဘာကြောင့်ဆင်းရဲတာလဲလို့မေးရင်အလုပ်တွေမှားလို့အပြောတွေမှားလို့အတွေးတွေမှားလို့ဆင်းရဲကြရတာဒါကိုသားတို့ပြီးတော့လည်းအသက်ကြီးလာလို့ရှိရင်ပို့ပြီးတော့ဒီစကားကိုနားလည်နေပြီလို့ကိုင်းထင်တယ်နော်အလုပ်တွေမှားရင်ဆင်းရဲရတယ်အပြောတွေမှားရင်ဆင်းရဲရတယ်အတွေးတွေမှားရင်ဆင်းရဲရတယ်ဒါကြောင့်ဒီကာယကဝစီကမနောကကာယကဆိုတာခန္ဓာကိုယ်နဲ့လုပ်တဲ့အမှုနော်ကမ္မဆိုတာကအမှုအလုပ်ပေါ့နော်အဲ့ဒါကိုကံလို့ပြောလိုက်တယ်နော်ဆရာမတွေကတော့ဒီနည်းပေါ့သာသမီကိုရှင်းပြနော်ကာယကမ္မကိုဖြင့်လုပ်တဲ့အလုပ်ကာယကံဝစီကမ္မနှုတ်ဖြင့်လုပ်တဲ့အလုပ်မနောကံဝစီကံနော်ပြီးတော့ပါလေမနောကမ္မစိတ်ဖြင့်တွေးတဲ့ဉာဏ်နဲ့အလုပ်မနောကံဆိုပြီးတော့ကံကမ္မမရှိဘူးလားရှိတယ်သာသမီတို့ဘုံဘုံတို့အချိန်နဲ့အမျှနော်ဒီကာယကံဝစီကံမနောကံတွေကအိပ်ပျော်နေတဲ့အချိန်ကလွယ်လို့ကျန်တဲ့အချိန်တွေမှာအမြဲတမ်းကံတရားတွေဖြစ်မနေဘူးလားဖြစ်နေမယ်နောက်ကာယကံလည်းမလို့ချင်းလုံးနေမယ်သို့မဟုတ်ပြောရင်ပြောနေမယ်သို့မဟုတ်တွေးရင်တွေးနေမယ်ပေါ့အဲ့ဒီကာယကံဝစီကံမနောကံတွေတန့်ရှင်းမှုစင်ကြယ်မှုတတ်နိုင်များကြိုးစားရရတယ်အဲ့ဒီကာယကံဝစီကံမနောကံတွေတန့်ရှင်းစင်ကြယ်မှုရှိပြီးအဲ့ဒီပုဂ္ဂိုလ်ချမ်းသာနေပြီပဲနော်ဒါကြောင့်လဲဆိုဘုရားကသူ့ရဲ့သားတော်ဖြစ်တဲ့ရာဟုလကိုဟောကြားတော်မူခဲ့တဲ့အမ္ပမတိကရာဟုလောဘာသာသုတ်တံဆိုတာရှိတယ်။မင်းဘုရားတော်လွန်ခဲ့တဲ့9လလုံးမှာတည်နေရမှာအဲ့ဒီသုတ်တံအကြောင်းကိုပြောလို့တယ်။နော်ခြေဝက်ကလေးကိုမှောက်ပြီးတော့ဥပမာပေးပြီးတော့ဟောတာလေ။အခုအဲ့ဒီသုတ်တံလေးကစကားမြတ်စွာဘုရားဟောထားတာလေ။အဲ့ဒါပါလဲဆိုတော့ချက်သားရဟုတ်လားတဲ့။ကာယကံမှုဝစီကံမှုမနောကံမှုမပြုသေးခင်မပြောသေးခင်မတွေးသေးခင်မှာပြုတော့မယ်ပြောတော့မယ်တွေးတော့မယ်ဆိုရင်အဲ့ဒါစဉ်းစားလိုက်ပါနော်မလုပ်သေးခင်မပြောသေးခင်မတွေးသေးခင်မှာမလုပ်ရမယ်စဉ်းစားရမယ်ဘယ်လိုစဉ်းစားရမှာလဲဆိုတော့ငါအခုလုပ်မဲ့ကာယကံမှုတွေငါအတွက်အကျိုးရှိတယ်မလားသို့မဟုတ်အကျိုးမဲ့တယ်မလားသူတစ်ပါးအတွက်အကျိုးရှိတယ်မလားသို့မဟုတ်အကျိုးမဲ့တယ်မလားသို့မဟုတ်ကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်မလားဆင်းရဲတဲ့အကျိုးကိုပေးမှလားချမ်းသာတဲ့အကျိုးကိုပေးမှလားလို့ကိုလုပ်တဲ့အလုပ်မလုပ်သေးခင်မှာအဲ့လိုစဉ်းစားရမယ်နော်အဲ့လိုပဲစကားတစ်ခုပြောရမယ်ဆိုရင်ငါအခုပြောတဲ့စကားမိမိတို့တစ်ပါးနှစ်ဦးသားအတွက်အကျိုးမဲ့ပါမလားသို့မဟုတ်အကျိုးရှိပါမလားဒါတွေဟာကောင်းမြတ်တဲ့အမှုတွေလားသို့မဟုတ်ဆိုးဝါးတဲ့အမှုတွေလားဒါတွေဟာအဖြစ်ကင်းတဲ့အမှုတွေလားသို့မဟုတ်အဖြစ်ရှိတဲ့အမှုတွေလားလို့မလုပ်ရမယ်စဉ်းစားရမယ်လူရဲ့စိတ်ကအင်မတန်သိနိုင်တယ်စဉ်းစားလိုက်လို့ရှိရင်သိလာတာများတယ်နော်အဲ့ဒါလိုပဲမနှောင်းတာကိုအတွေးမတွေးသေးခင်မှာငါအခုတွေးမဲ့အတွေးဟာမိမိတို့ဘာသာကုသကိုထိခိုက်စေတဲ့အတွေးတွေလားအကျိုးမဲ့တွေမှာလားအကုသိုလ်တွေလားသို့မဟုတ်ကုသိုလ်တွေလားအကျိုးရှိမှာလားလို့မလုပ်ရမယ်စဉ်းစားရမယ်အဲ့ဒါလိုမလုပ်ခင်မပြောခင်မတွေးခင်မှာစဉ်းစားလိုက်လို့အကယ်၍ဒီအလုပ်ဒီအပြောဒီအတွေးတွေဟာအမှုတို့တွေဖြစ်တဲ့ဆင်းရဲတဲ့အကျိုးကိုပေးနေအကျိုးမဲ့တဲ့တရားတွေဖြစ်တယ်လို့သိမယ်ဆိုရင်အဲ့ဒီအလုပ်အဲ့ဒီအပြောအဲ့ဒီအတွေးကိုမလုံးမိအောင်မပြုံးမိအောင်မတွေးမိအောင်ထိန်းသိမ်းရမယ်
တကယ်လို့အကျိုးရှိတဲ့ကုသိုလ်တရားတွေဒါချမ်းသာမှုကိုဖြစ်စေမဲ့တရားတွေကိုသိခဲ့တယ်ဆိုရင်ဒါကိုလုပ်ရမယ်ပြောရမယ်တွေ့ရမယ်ဒါကြောင့်မလုပ်ခင်မှာစဉ်းစားရမယ်အပိုင်းနော်ကာယကဝစီကမနောကကံသုံးပါးမလုပ်ခင်မှာစဉ်းစားရမယ်အပိုင်းတခါတလေကျတော့ဒါမှမဟုတ်ဘုရားတို့ရဲ့စိတ်ကအမြဲတမ်းတတိယနေတာမဟုတ်မလုပ်ခင်တော့စဉ်းစားမိအဲ့လိုဆိုလို့ရှိရင်လုပ်နေစေမှာပြောနေစေမှာတွေးနေစေမှာခဏကလေးတော့ရက်ပြီးတော့တွေးပြီးတော့စဉ်းစားလိုက်ပါဦးတဲ့အခုငါလုပ်နေတယ်လုပ်ငါပြောနေတယ်ပြောငါတွေးနေတယ်တွေးရအောင်ဒီခုနကတော့စဉ်းစားရတယ်မိမိဒီလိုပါလို့ငါအကျိုးစီးပွားတွေကိုထိခိုက်စေမလားပျက်စီးစေမလားအကုသိုလ်တွေလားဆင်းရဲဒုက္ခတွေဖြစ်စေတဲ့အလုပ်တွေလားဓမ္မမှုကောင်းမြတ်တဲ့ကုသိုလ်တွေလားချမ်းသာမှုကိုဖြစ်စေတဲ့အလုပ်တွေလားလို့မလုပ်ရမယ်စဉ်းစားရမယ်အဲ့လိုစဉ်းစားလိုက်လို့ကောင်းနေလို့အဖြေထွက်လို့ရှိရင်ဆက်ပြီးတော့လုပ်ပါမကောင်းဘူးလို့အဖြေထွက်တယ်ဆိုလို့ရှိရင်တော့ဒါကိုရပ်နိုင်အောင်ကြိုးစားရမယ်လုပ်စေပြောစေတွေးစေမှာပဲရပ်နိုင်အောင်ကြိုးစားရမယ်မလုပ်ခင်လုပ်စေတစ်ချက်ရှိပြီနော်နောက်ပြီးတော့ဒါမှမဟုတ်ဒီလိုရဲ့စိတ်ကမလုပ်ခင်လည်းအမှတ်ရခြင်းမှရမယ်လုပ်ခြင်းလည်းပဲစိတ်ပါလည်းပါလုပ်နေလို့တခါတလေအမှတ်ရခြင်းမှရမယ်အဲ့လိုဆိုရင်လုပ်ပြီးတဲ့နောက်ပြောပြီးတဲ့နောက်တွေးပြီးတဲ့နောက်မှာစဉ်းစားလိုက်ပါဦးတဲ့ဟောနော်ရသော်ဘုရားရဲ့တရားတော်ဟာအင်မတန်စစ်ဆက်သေးကြတယ်ပေါ့နော်လုပ်ပြီးတဲ့နောက်ပြောပြီးတဲ့နောက်တွေးပြီးတဲ့နောက်မှာမလုပ်ရမယ်စဉ်းစားရမယ်ငါလုပ်ခဲ့တဲ့အလုပ်ငါပြောခဲ့တဲ့အပြောငါတွေးခဲ့တဲ့အတွေးဟာဒီခုနကလိုပဲကောင်းရှင်ရဲ့ကိုဖြစ်စေမလားချမ်းသာကိုဖြစ်စေမလားကုသိုလ်လားအကုသိုလ်လားအဲ့လိုအချိန်ထိုးပြီးတော့မလုပ်အောင်လို့စဉ်းစားရမယ်အဲ့လိုစဉ်းစားလိုက်လို့ဒါမကောင်းဘူးလို့အဖြစ်ထွက်လာတယ်ငါမဟုတ်တာတွေလုပ်နေပြီလားပဲငါမဟုတ်တာတွေပြောနေပြီလားပဲငါမဟုတ်တာတွေတွေးနေပြီလားပဲအဖြစ်ထွက်တယ်ဆိုရင်ဒါမျိုးငါတော့ဘယ်လိုမှမလုပ်ဘူးလို့အဲ့လိုဆုံးဖြတ်ချက်ချပြီးတော့သူကြတယ်မြတ်စွာဘုရားဘယ်လိုဟောလို့ဆိုတော့ကိုယ်နဲ့သဘောတူယဟန်နေဟောတာဆိုတော့နောက်တရင်သုံးဖို့အချင်းချင်းကိုယ့်ရဲ့ဆရာသမားပညာရှိပုဂ္ဂိုလ်တွေရဲ့အထက်မှာကျုပ်တော့ဒါကိုလုပ်မိသွားတယ်ကျုံးမိသွားတယ်တွေးမိသွားတယ်လို့ဝန်ခံလိုက်ပါတဲ့အဲ့ဒီအချက်ကလေးကကိုယ့်ရဲ့မကောင်းမှုလုပ်ပြီးတဲ့နောက်မှာအကောင်းဆုံးစေကြောတဲ့နေပေါ့ဟုတ်လားလုပ်ပြီးမှတော့မတတ်နိုင်တော့ဘူးလေအဲ့လိုစိတ်မှတော့ဝန်ခံရတဲ့အမေတွေရဲ့ဓမ္မပဲဖြစ်စေဆရာသမားရဲ့ဓမ္မပဲဖြစ်စေလူတွေဆိုရင်လေဒါလုပ်ပြီးတော့ကျုံးပြီးတော့စိတ်ထဲမှာနည်းနည်းတော့ပို့ပြီးတော့တန့်သွားတယ်ပေါ့မဟုတ်တာမဟုတ်ဘူးလို့ဝန်ခံလိုက်ခြင်းအပြင်ဒါကိုသူမဟုတ်ဘူးလို့သိရင်နောက်မှရှောက်မယ်ဆိုတဲ့စိတ်ပေါ့အဲ့ဒါအရင်ကောင်းတယ်ဒါကြောင့်မြတ်စွာဘုရားရဲ့လက်ချက်မှာမြတ်စွာဘုရားကိုပြင်မပြီးတော့မြတ်စွာဘုရားရဲ့မျိုးမျိုးစိတ်တဲ့တွေနဲ့မကောင်းကြံပြီးတော့နောက်တော့မှအမြင်မှန်ရပြီးတော့ဘုရားကိုတောင်းပန်ရတဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်အဲ့ဒီမှာမြတ်စွာဘုရားဘာပြောလို့အဲ့လိုပုဂ္ဂိုလ်မျိုးဘာပြောလို့နော်ကိုမဟုတ်တာကိုမဟုတ်မှသိပြီးတော့ဒီလိုတောင်းပန်တာဝန်ခံတာသူတော်ကောင်းတို့ရဲ့လောကမှာကြီးပွားကြောင်းတယ်လို့မြတ်စွာဘုရားဟောဟုတ်လားဒါကြောင့်မဟုတ်တာလုပ်ပြီးရင်ဘာလို့ရမလို့ဝန်ခံရမယ်ဝန်ခံရမယ်ဝန်ခံရုံနဲ့လည်းမပြီးသေးဘူးနောက်တာမျိုးကိုငါမလုပ်မိအောင်မပြောမိအောင်မတွေးမိအောင်ဆိုတဲ့တတိခံချတဲ့အချက်ရှိရတယ်တကယ်လို့ကိုလုပ်ခဲ့တဲ့အလုပ်ကိုပြောခဲ့တဲ့အလုပ်ကိုတွေးခဲ့တဲ့အတွေးတွေကအလုံးတရားမှပေါင်းမြတ်တယ်လောကဝကြတယ်မှုမြတ်တယ်ဆိုရင်တော့ဟောအကောင်းတာတွေလုပ်ခဲ့တာလေကောင်းတာတွေပြောခဲ့တာလေကောင်းတာတွေတွေးခဲ့တာလေဆိုကိုယ်အလုံးနဲ့ပတ်သက်ပြီးတော့ဝမ်းမြောက်ဝမ်းသာစိတ်နဲ့ဓာတ်ချက်ပူပြီးတော့ကောင်းအောင်ကြိုးစားရတယ်ရှင်းရမှုလားမြတ်စွာဘုရားသုံးချက်ပေါ့နော်ကာယကံဝစီကံမနောကံကံသုံးပါးမှာမလုပ်ခင်လုပ်စေလုပ်ပြီးဘယ်နှချက်ရှင်းလားသုံးချက်ရှင်းလာရမယ်နော်မလုပ်ခင်လုပ်စေလုပ်ပြီးဒါကိုပြီးတော့လည်းနည်းနည်းချက်ပြီးတော့စဉ်းစားပါမပြောခင်ပြောစေပြောပြီးမတွေးခင်တွေးစေတွေးပြီးအဲ့ဒါလို့စဉ်းစားပြီးတော့လားလုပ်ကြမယ်ပြောကြမယ်တွေးကြမယ်ဆိုရင်ဒီပုဂ္ဂိုလ်ကပေချာဝတိကံသုံးပါးတန့်ရှင်းပဲရှင်းရှင်းပဲအဲ့ဒါမြတ်စွာဘုရားဘယ်လိုဟောလဲဆိုတော့စိတ်သားရအောင်လားတဲ့ဘိုးရှိရှိလုံးကကာယကံမှုဝစီကံမှုမနောကံမှုတွေကိုတန့်ရှင်းရှင်းအောင်ကျူးစားခဲ့တဲ့သူတော်ကောင်းတွေဟာဒီနည်းနဲ့ကျူးစားကြရတာဒီနည်းနဲ့ကျူးစားလို့ရှင်းလုံးကသူတော်ကောင်းတွေတန့်ရှင်းရှင်းပြသွားတယ်ပေါ့အခုလောလောဆယ်တန့်ရှင်းရှင်းပြကြတဲ့သူတော်ကောင်းတွေဟာလည်းဒီနည်းနဲ့ကိုယ့်ကိုယ်ကိုတန့်ရှင်းရှင်းပြအောင်ကျူးစားကြနောက်တစ်ချိန်မှာသူတော်ကောင်းဖြစ်ကြမယ်နောက်တန့်ရှင်းရှင်းပြတော့မူကြမယ်သူတော်ကောင်းတွေဟာလည်း
ဒီနည်းနဲ့သူတို့တန်ရှင်းသင်ကြအောင်ကြိုးစားသွားကြမှာဒီအချက်ကလေးကလည်းဒီလိုသဘောကျတယ်လို့ဆိုရတယ်နော်ဒါကြောင့်ဒီအချက်ကလေးနဲ့ကိုယ့်ရဲ့စိတ်အားပေးရတယ်ပေါ့ခြေတော်မှာသူတော်ကောင်းနေခုလောလောဆယ်ရှိနေတဲ့သူတော်ကောင်းနေနောက်တစ်ချိန်မှာရှိကြမယ်သူတော်ကောင်းနေဒီနည်းနဲ့ကိုယ့်ရဲ့ကာယကံဝစီကံမနှောတာကိုတန်ရှင်းသင်ကြအောင်ကြိုးစားတော့မူကြတာဒီနည်းကတန်ရှင်းသင်ကြဖို့အတွက်အလွန်တရာမှထိရောက်ပြီးတော့သိချရတဲ့နည်းလို့နည်းရဲ့အပေါ်မှာအားဖြစ်သွားအောင်ပြောလိုက်တယ်လို့ဦးဇင်းကတော့ခံနိုင်ရတယ်ဟုတ်ရဲ့နော်ဒါကြောင့်ဒါလေးကိုဦးဇင်းကမူတည်ပြီးတော့ပေးတဲ့လည်းဒါလေးကိုကောင်းကောင်းမှတ်သွားသိချင်နော်ကာယကံမှုဝစီကံမှုမနောကံမှုကံမှုမှာမလုပ်ခင်လှုပ်စေလှုပ်ကြည့်မပြောခင်ပြောစေပြောကြည့်မတွေးခင်တွေးစေတွေးကြည့်ဒီလိုသာအမြဲတမ်းစဉ်းစားဆင်ခြင်၍စဉ်းစားဆင်ခြင်၍လုံးကြကြိုးကြတွေးရမယ်ဆိုရင်ဒီပုဂ္ဂိုလ်မှားတဲ့အကြောင်းမရှိဘူးဟုတ်လားမမှားဘူးဆိုလို့ရှိရင်အမှားကြောင့်ဖြစ်လာတဲ့ဒုက္ခတွေခံရတဲ့အကြောင်းမရှိဘူးမှားပြီဆိုရင်တော့ဒုက္ခရောက်ပါပဲဒါဒုက္ခဆိုတာကိုယ်အမှားရဲ့အရာကိုကိုယ်ခံရတဲ့သဘောကိုဒါဒုက္ခကိုနားလည်နိုင်အောင်ပေါ့ဟုတ်ရဲ့နော်ဒီနေ့တော့ဒီလိုမှဆိုတော့ဒီနေရာမှာဦးဇင်းတို့ကာယကံနဲ့ပတ်သက်ပြီးတော့ဝစီကံနဲ့ပတ်သက်ပြီးတော့မနောကံနဲ့ပတ်သက်ပြီးတော့ကံသုံးပါးဘယ်လိုပြောမယ်လို့စိတ်ကူးတော့ဘာကိုဦးစားပေးပြီးတော့ပြောနေလို့ဆိုတော့ဝစီကံကိုနည်းနည်းတော့ဦးစားပေးပြီးတော့ပြောခြင်းတယ်နော်ဝစီကံကပြောရတာဒုက္ခနဲ့ဒုက္ခနဲ့ဒုက္ခလွယ်လွယ်လေးနဲ့ဖြစ်သွားတာအဟောစရာကောင်းတယ်လွယ်လွယ်လေးဖြစ်ပြီးတော့ခဲရခဲလေးဖြစ်ခြင်းရတဲ့သဘောရှိတယ်ဒီဝစီကံကနော်ကာယကံကြောင့်ဒုက္ခရောက်ရတာလေဝစီကံကြောင့်ဒုက္ခရောက်ရတာကပုံများနော်မနောကဆိုတာကြတော့သူကညဉ့်ညံ့တဲ့တိမ်ဝဲတယ်ပို့ပြီးတော့နေဆိုင်တဲ့သဘောရှိတယ်အဲ့ဒါကတော်တော်ချင်းပြီးတော့ပြောမှလိမ့်ပတ်လိမ့်တဲ့သဘောရှိတယ်နော်အဲ့လိုဦးဇင်းကပြောခြင်းလို့ဆိုတော့ကံသုံးပါးထဲမှာဝစီကံနည်းနည်းဦးစားပေးပြောခြင်းတယ်ဒါကြောင့်ပြောနေမှာစဉ်းစားရတယ်ပြောနေတဲ့မှာစဉ်းစားရတယ်ပြောပြီးတဲ့နောက်မှာလည်းစဉ်းစားရတယ်ဒီနည်းနဲ့ကိုယ့်ရဲ့အပြောကိုတန်ရှင်းသင်ခြင်းအကျင့်ကင်းအောင်ကြိုးစားရတယ်ဒါဆိုရင်ကိုယ့်ရဲ့အပြောကြောင့်ကိုယ်လည်းဒုက္ခမြောက်နိုင်ဘူးကြားလည်းဒုက္ခမြောက်နိုင်ဘူးခုစကားဆိုတာအလုံးအစွမ်းတတိရှိနေတော့ပြောမိတဲ့စကားတစ်ခုမြောက်နောက်တာလေးနဲ့ပူလောင်ဆင်းရဲရတာလေးနော်ပြောမိတဲ့စကားတစ်ခုမြောက်အကြီးအကျယ်စိတ်နဲ့ပြီးတော့ရုံရုံမရဖြစ်ရတာလေးမရှိဘူးလားရှိနေနော်နောက်ကြားရတဲ့စကားတစ်ခုမြောက်နော်မခံနိုင်ရနိုင်ဖြစ်ပြီးတော့ညာသုံးမှုတွေကျိုးလုံးပြီးတော့ထောင်နဲ့တန်းနဲ့ကြာသွားတာလေးဟုတ်လားကြားရတဲ့စကားတစ်ခုမြောက်အသက်လုံးအခဲမကြည်နိုင်ပဲနဲ့နော်ချစ်သူတွေကနေမုန်းသူတွေဖြစ်သွားတာရှိဘူးလားရှိမှကြားရတဲ့စကားတစ်ခုပြောမိတဲ့စကားတစ်ခုမြောက်ဒါကြောင့်မို့လို့ရှင်းလူကြီးလူမတွေကနော်ကြမ်းကြုံနေတာနှုတ်လို့ရတယ်စကားကြုံရင်နှုတ်လို့မရဘူးချစ်စီလို့ခရက်လက်နေတဲ့မုန်းစီလို့ခရက်လက်နေတဲ့နော်မြတ်စွာဘုရားကတော့တတ္တဝါတွေရဲ့ဒီပစ္စည်းထဲမှာအင်မတန်ထက်မြက်တဲ့ကြောက်စရာကောင်းတဲ့ဓမ္မကြီးတစ်ချောင်းရှိတယ်ဒီရှာကိုရည်ရွယ်ပြီးတော့မြတ်စွာဘုရားဟောတာဟုတ်ရဲ့လားဒါကြောင့်မိသားစုပြောလို့စကားတွေမှာအလွန်ဆွမ်းကြည့်တယ်အလွန်ဆွမ်းတတိချက်တယ်ဒါကြောင့်ပရိထားပြီးတော့ပြောဖို့လိုတယ်ပရိထားပြီးတော့နားထောင်တတ်ဖို့လိုတယ်ကောင်းမြတ်တဲ့ဘက်မှာလည်းဘာမှမဆိုဖြစ်နိုင်တဲ့စကားတစ်ခုဟာနော်ဆိုရမှာဆုံးအင်္ဂုလိမာနကိုမြတ်စွာဘုရားကငါရက်နေတယ်တင်တာမရက်တာလို့စကားတစ်ခုပြောလိုက်တယ်တခုနဲ့နော်အဲ့ဒီစကားနဲ့ပဲအင်္ဂုလိမာနဟာလူစုကြီးဘုရားကနေသူတော်ဘုရားရောက်တော့နောက်ဗန္ဓဝဂီနောင်ကြီးသုံးချိတ်ကိုမြတ်စွာဘုရားတော့ကမိမပြောက်လိုက်ရှာတာသိရမလားဒီစကားကိုနော်အဲ့လိုမြတ်စွာဘုရားကိုမေးတယ်ဒီနာမှာမိမတယောက်ဖြစ်သွားတာမမြင်နိုင်ဘူးလားအဲ့လိုမြတ်စွာဘုရားကဘာပြောလဲမြင်လိုက်တယ်လို့လည်းမပြောဘူးမမြင်လိုက်ဘူးလို့လည်းမပြောဘူးအမှန်ကတော့တွေ့ရတယ်ဒါပေမဲ့မြတ်စွာဘုရားကလိုမေးလိုက်တယ်ဆိုတော့ကိုယ့်ကိုယ်နားလည်အောင်ရှာရတာနဲ့သူများကိုနားလည်အောင်သူများကိုတွေ့အောင်ရှာရတာဘုရားကမြတ်တယ်လို့မေးလိုက်တယ်ကိုယ့်ကိုယ်နားလည်အောင်ပြန်ပြီးတော့ရှာဖွေရတာကအလွန်လေးနဲ့မြင့်မြတ်တယ်ဆိုတာသိတဲ့ပေါက်ပြီးတော့အဲ့ဒီဘာသာဝိညာဉ်ကြီးသုံးမျိုးဟာဉာဏ်ပြုခိုင်းဘယ်လိုပြောရတာလဲကောင်းမြတ်တဲ့စကားကိုအလွန်ကောင်းစွာပြောတတ်ပြီဆိုလို့ရှိရင်အဲ့ဒီစကားမှာကောင်းမြတ်တဲ့ဘက်မှာဘာမှမဆိုဖြစ်နိုင်တယ်ဒါကြောင့်မို့လို့နှုတ်ချိုတယ်ကွာဟုတ်လားဒါစကားနဲ့ပတ်သက်ပြီးတော့ပြောတဲ့စကားတွေရှိရမို့လားရှိရနော်နှုတ်ကောင်းတော့ကြည်ဆိုးဟုတ်လားရုပ်ချောနဲ့အပြောကောင်းတွေအပြောကောင်းကိုပိုချစ်ကြပြီနော်နားလည်ဖို့လိုတယ်နော်ဒါကောင်းမြတ်တဲ့စကားတွေရဲ့ဆွမ်းတတိ
အဲ့လိုပဲဆိုးတဲ့လက်မှာလည်းစကားတွေကလွန်တရားမှာစွန့်တတ်ပြီးရှိတယ်နော်စကားတွေစွန့်လို့စကားကြောင့်ဒုက္ခရောက်ရတယ်အများကြီးရှိတယ်အဲကြောင့်ခုနကမြတ်စွာဘုရားရှင်ရမှုလားကိုဟောထားတဲ့နည်းနဲ့ဒီစကားတွေကိုထိန်းချုပ်ဖို့လုပ်တယ်မပြောခင်ပြောစဉ်ပြောပြီးဘာလို့လို့စဉ်းစားပြီးမှပြောဆင်ခြင်ပြီးမှပြောအဲ့ဒါမြတ်စွာဘုရားကပိစဝိခိတဝါပိစဝခိတဝါကာယကမ္မဆင်ញင်၍ကာယကမ္မကိုယ်အမှုကိုဝစီကမ္မနှုတ်အမှုကိုစကားကိုတစ်ခါတက်ပြီးတော့ပြောတာနော်ဆင်ញင်၍ပြောရတယ်မပြောခင်ပြောစေပြောပြီးဒီနေရာမှာဦးဇင်းတို့စကားပြောတာလည်းပတ်သက်ပြီးတော့မြတ်စွာဘုရားဟောတဲ့ဒေသနာတော်ကြီးကအလုံးမြတ်လို့ဆရာကောင်းတယ်မြတ်စွာဘုရားလည်းကရာဇဂုကြီးရှင်ဘုရင်ဗိမိတာရရဲ့အမတ်ချုပ်ကြီးဝတ္တကာရဆိုတာရှိတယ်အဲ့ဒီဝတ္တကာရမှာဒီကနေ့တရားတော်ကြီးပါလေဒါပေမဲ့လို့ဒီနေ့တော့မြတ်စွာဘုရားကြီးရောက်ပြီးတော့မြတ်စွာဘုရားကိုစကားပြောရှက်တယ်ဘာလျှောက်လဲဆိုတော့အရှင်ဘုရားတဲ့လူတွေဟာစကားပြောရတဲ့နေရာမှာမှန်ဖို့လိုလေတဲ့ဒါကြောင့်မြင်တာကိုမြင်တဲ့အတိုင်းပြောတဲ့ကြားတာကိုကြားတဲ့အတိုင်းပြောတဲ့တွေ့တာကိုတွေ့တဲ့အတိုင်းပြောတဲ့ဒါတပြီးတော့အဲ့လိုယူဆရှိပါတယ်ဗျာအပေါ်ယံကြည့်ရင်တော့သူစကားကလက်ခံခြင်းတရားပါပဲမြင်တာကိုမြင်တဲ့အတိုင်းပြောတဲ့ကြားတာကိုကြားတဲ့အတိုင်းပြောတဲ့တွေ့တာကိုတွေ့တဲ့အတိုင်းပြောတဲ့အဲ့တော့ရှင်ဘုရားကဘယ်လိုရှိလဲလို့မေးတော့မြတ်စွာဘုရားကတခါကြီးတဲ့မြင်တာကိုမြင်တဲ့အတိုင်းပြောတဲ့တယ်ခါခသိနာမယူဆဘူးတဲ့နော်ကြားတာကိုကြားတဲ့အတိုင်းပြောတဲ့တယ်ခါခသိမယူဆဘူးတဲ့မြင်တဲ့အတိုင်းကြားတဲ့အတိုင်းတွေ့တဲ့အတိုင်းပြောလို့အကုသိုလ်တွေဖြစ်ခဲ့မယ်ဆိုရင်အဲ့ဒါမပြောတဲ့ဘူးတဲ့ဟောနော်မြင်တဲ့အတိုင်းကြားတဲ့အတိုင်းတွေ့တဲ့အတိုင်းပြောလိုက်လို့အကုသိုလ်တွေများသွားမယ်ဆိုရင်အဲ့ဒါမြင်တဲ့အတိုင်းတွေ့တဲ့အတိုင်းကြားတဲ့အတိုင်းမပြောတဲ့ဘူးတဲ့မြင်တဲ့အတိုင်းတွေ့တဲ့အတိုင်းကြားတဲ့အတိုင်းမပြောလို့အကုသိုလ်ဖြစ်မယ်ဆိုရင်တော့အဲ့ဒါမြင်တဲ့အတိုင်းကြားတဲ့အတိုင်းတွေ့တဲ့အတိုင်းပြောတဲ့တယ်ကလေးတွေနားလည်လားမသိဘူးဆိုလိုတာကစကားဆိုတာမြင်တိုင်းကြားတိုင်းတွေ့တိုင်းအရံကလည်းပြောလို့ဖြစ်တာမဟုတ်အကျိုးရှိမှပြောတဲ့ခြင်းမှပြောရတယ်အကျိုးရှိမရှိခုနကစဉ်းစားဆင်ခြင်တဲ့ဒီနဲ့စဉ်းစားရမယ်ပေါ့ဆင်ခြင်ရမယ်နော်မြင်တာကြားတာတွေ့တာဖြစ်တယ်လို့ဒါပြောလိုက်လို့ဒုက္ခရောက်သွားမယ်ဆိုရင်ဒါပြောလို့ဖြစ်ပါဘူးဟုတ်တယ်မဟုတ်လားအေးဒါနဲ့ပတ်သက်ပြီးတော့ဦးဇင်းတို့လူလောကကြီးမှာတချို့လူတွေကငါမှန်တာတော့ပြောအောင်ပဲငါမှန်တာဆိုရင်ပြောမနေနိုင်ဘူးဆိုပြီးတော့အမှန်တရားရဲ့ဘက်တော်သားအနေနဲ့ကိုယ့်ကိုယ်ကိုယူပြီးတော့စကားကိုပတ်သက်ဆက်ပြောရတာလည်းရှိဘူးလားရှိတယ်အဲ့လိုလူမျိုးတွေတစ်ခါရောက်နေတာပဲဟိုဇက်တော်လေးတွေရှိတယ်ဒါလိုပြီးနားထောင်နော်အခုတော့ဇက်တော်မြတ်စွာဘုရားဟောထားတယ်ဟိုပုံနာကြီးတင်များမှာစိတ်တည်ကြည်နောင်နှကောင်ကိုတားဖြစ်နေမွေးထားတယ်လို့ဆိုတယ်အဲ့တော့ဒီနေ့တော့ဘုရားကြီးကခရီးထွက်ခါနေမှာသူ့ရဲ့ဘုရားမကြီးကိုစိတ်ချမ်းလို့စိတ်တွေကြီးနောင်နှကောင်ကိုခေါ်ပြီးတော့တူတူလေးလေးမှာတယ်အဖေခရီးထွက်မယ်ဒါကြောင့်မင်းတို့အမေကိုတေးချမ်းချမ်းတောက်ပြီးတော့ကြည့်ပြန်လာရင်ငါ့ကိုအကုန်ပြောလို့မှားထားတယ်အဲ့လိုနဲ့ဘုရားကြီးကြီးထွက်သွားတယ်ဘုရားကြီးလည်းသွားတဲ့နေ့ကစပြီးတော့ဘုရားမကြီးကတခြားယောက်ျားတစ်ပါးတွေနဲ့ဟောပြန်ရတယ်ဆိုတယ်အဲ့ဒါကိုကြီးကြီးတောင်မှမြင်နေတယ်မြင်နေတော့ညီဖြစ်တဲ့အကောင်ကဒီပုံလေးမကြီးကိုအတင်းပြောခြင်းဒီလိုလုပ်တာကောင်းလားဒါမကောင်းဘူးမပြောခြင်းအဲ့တော့အခုဖြစ်တဲ့အကောင်ကအညီမပြောနဲ့မြင်တိုင်းတွေ့တိုင်းကြားတယ်လို့တချို့ကိစ္စကမြင်ရဆောင်ရဘာမှမပြောနဲ့ဒါပေမဲ့ညီကမရပြောရအဲ့တော့လည်းအခုကြီးတားတဲ့ညာတွေကမရသူကဇွတ်အတင်းတစ်ခါလဲပုံလေးမကြီးကိုသွားပြောတယ်သွားပြောတော့ပုံလေးမကြီးကအော်ဟုတ်တာလေငါသားမင်းပြောမှအမေတိခံပြီနောင်တလေးမလုပ်ပါဘူးဒါတော့မှအမေဒီငါသားကသိလိမ့်ပါလားပဲဟန်ဆောင်ပြီးတော့ခေါ်တာပါဒီအကောင်ကြည့်သွားပြီဆိုရင်ငါဒုက္ခရောက်တော့မယ်ဆိုတာနားလေတော့သူဆိုတော့အိဋ္ဌာနဲ့ဉာဏ်ရှိတာပေါ့ဟန်ဆောင်ပြီးတော့ခေါ်လိုက်တော့စိတ္တိတွေကဟုတ်ခေါ်တယ်တင်ပြီးအနားရောက်လာတော့ဖြစ်ကနေမှပြီးတော့လေဘင်းကိုလိမ်ချိုးပြီးတော့မင်းတို့အကောင်ကမြန်ငါ့ကိုစိုးမနေသေးတယ်တိတိမနေခြင်းတဲ့အကောင်ဆိုပြီးတော့လေဘင်းကိုလိမ်ချိုးပြီးတော့မိခဲတွေရှိနေတဲ့ပြာဘူးလေးကိုထိုးသိမ်းထားလိုက်တယ်တေးရောက်အဲ့ဒါကိုအစာဆုံးမြင်နေတယ်အကြီးကောင်ကဘာမှမပြောဒီမှာပြောရင်ဒုက္ခရောက်မယ်ဆိုတာသိဒီလိုနဲ့နေရာသုံးလောက်နေတော့ဘုရားကြီးပြန်ရောက်လာတော့အဲ့ဒီအကြီးကောင်လေးကဘုရားလောင်းပေးတယ်
ရာလုံးတစ်တွေလေးကိုခေါ်ပြီးတော့မင်းတို့ရဲ့အမေနေတိုင်းတိုင်းအချင်းပြေးရလားအဲ့တော့ဘုရားလုံးကပြောလို့ဆိုတော့ဟာခင်တဲ့ဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေဟာဘာမှအကျိုးမရှိနိုင်တဲ့အကုသိုလ်ကဖြစ်စေတဲ့စကားမျိုးကိုပြောတဲ့ထုံးစံမရှိပါဘူးတဲ့မှန်တယ်ကိုမြင်တဲ့အတိုင်းပြောမိတဲ့ကောင်ကတော့ပြာပူလေးမှာတည်ရတယ်ကျွန်ုပ်ရဲ့ညီငယ်လို့တည်ရလိမ့်မယ်ဘာမှမပြောဘူးဒါလေးပဲပြောပြီးတော့အဲ့ဒီဖခင်ကိုနှုတ်ဆက်ပြီးတော့ဘယ်ဘောက်ကနေပြန်သွားတယ်နောက်ကိုပြန်မလာတော့ဘူးလို့ဆိုတယ်အဲ့တော့သူပြောခဲ့တဲ့စကားလေးတစ်ခုကတော့ကြံရစ်တာပေါ့လေနော်မြင်လာကိုမြင်တဲ့အတိုင်းအစင်းသားမစင်ခြင်းပဲနဲ့ရံကရောပြောတဲ့ကောင်ကတော့ပြာပူလေးမှာတည်ရတဲ့จิตတူလေးလို့တည်ရလိမ့်မယ်လို့ပြောတာဒါကြောင့်သူ့ရဲ့စကားကမှန်ပြီလို့လည်းပုဂ္ဂိုလ်ကိုကြည့်ပြီးတော့ပြောဖို့မလိုဘူးလားလိုတယ်ဒီပုဂ္ဂိုလ်ကပြောလို့သိမသိဆိုတာပြောဖို့ကြည့်ဖို့လိုတယ်ပုဂ္ဂိုလ်ကြည့်ပြီးတော့ပြောရုံမျှနေတယ်မပြီးသေးဘူးအချိန်ကာလကိုလည်းကြည့်ရဒီအချိန်ကပြောတဲ့အချိန်လားမပြောတဲ့အချိန်လားသူကစိတ်တူနေသလားဓမ္မမို့စိတ်မှာကြီးကြီးလေးဖြစ်နေသလားဒါမျိုးတွေကိုကြည့်ပြီးတော့မပြောတဲ့ဘူးလားပြောတဲ့ဒါနဲ့ပတ်သက်ပြီးတော့အချိန်ကာလကိုကြည့်ပြီးတော့ပြောရမယ်ဆိုတာနဲ့ပတ်သက်ပြီးတော့ဇက်တော်လေးကိုပြောဖို့ပဲနောက်ကလေးဆိုတော့ဒါလေးဒီကောင်းလေးကိုဆွဲသိခြင်းနဲ့ပေါ့ဦးဇင်းကနော်အဲ့ဒီမှာငါပြောထားလို့ဆိုတော့ဘုရားလုံးကပညာရှိအမတ်တယောက်ဖြစ်တယ်သူ့ရဲ့ရှင်သခင်ရှင်ဘုရင်ကစကားမျိုးအလုံးမဆင်ခြင်တဲ့ရှင်ဘုရင်လို့ဆိုတယ်အပြောနေရင်ပြောထားလိုက်တာပဲလူမျက်နှာမှမထားဘူးဘယ်ချိန်မှမကြည့်ဘူးဘာကာလမှသဘောမထားဘူးဆိုတော့ဘုရားလုံးကဆုံးမခြင်းနဲ့ဆုံးမဖို့ခုနကလည်းမတန်ဘူးဖြစ်နေတယ်အဲ့လိုနဲ့တေးရကြတော့မူမဘောဘာအစုံနဲ့ဥယျာဉ်ထွက်ပြီးတော့မှန်းဖြေတာပေါ့အဲ့ဒါဘင်းကြီးကကြောက်ဖြံပေါ်မှာအခင်းကောင်းတွေပါလေခင်းပြီးတော့ထိုင်ပြီးတော့နေတယ်အဲ့ဒီကြောက်ဖြံဆက်တာကတေးပင်ရှိတယ်အဲ့ဒီတေးပင်ကြီးမှာကြောက်ဖြံခင်းပြီးတော့ထိုင်ရတာပေါ့အဲ့လိုထိုင်တာရှိသေးတယ်အဲ့ဒီတေးပင်ပေါ်ကကြီးတိုက်သေးကနေပြီးတော့ပုပ်အောင်တဲ့ကလေးတွေပေါ်မှာနော်သိတန်ကြီးရဲ့နဲ့အောက်ပြုတ်ကြတာလေပြုတ်ကြတာပြီးတော့အဲ့ဒီကြောက်ဖြံကိုကြားပြီးတော့တေးတယ်ဘယုံသုံးပါးဖြစ်ပြီးတော့တေးသွားအဲ့တော့ဘုရင်ကြီးကဟာဘုရားငယ်ကလေးခြိတံသွေးတိုင်လေးနဲ့ခုပဲကြာပြီးတော့ခုပဲနေတော့တယ်ဒါမှလို့ကြာလာတယ်ဘုရားတော်ကိုမေးတာပညာရှိမှတ်ကိုမေးတော့ဘုရားတော်ကတဲ့ပင်ကိုမော့ကြည့်တယ်မော့ကြည့်တော့ကြီးတိုက်ကိုတွေ့ရကြီးမကိုလည်းတွေ့ရတဲ့အခါကျတော့ဘုရားတော်ကအမှန်တိုင်းသိတယ်ပညာရှိတို့ရဲ့အတွေ့အဟာပြည့်ကြည့်ရတယ်မှန်တယ်ပေါ့လေအမှန်တိုင်းသိတယ်အမှန်တိုင်းသိတော့သူတော်ဦးတယ်မင်းကြီးတဲ့ဒီအုပ်အောင်မြက်တွေဟာကြီးမတွေရဲ့အတိုက်ထဲကိုသူတို့ကဥထားတဲ့သဘောရှိတယ်။သူတို့ရဲ့သားကိုသူတို့မဆောင်ရှောက်။တို့ကြီးမတွေကလည်းသူ့ဟုပဲချင်းပြီးတော့ဒါဝတ်ပေးနေတာပေါ့။အဲ့လိုနဲ့ဒီအုပ်အောင်ကူကလေးကကြီးကူတွေနဲ့အတူတူပေါက်လာတယ်။ပြီးတော့ကြီးတွေကလည်းမဲမဲအုပ်အောင်တွေကလည်းမဲမဲဆိုတော့ကြီးမကအကုန်လုံးသူ့သားတွေကိုပဲချင်တာပေါ့။အဲ့လိုနဲ့အကုန်လုံးကိုအစာရှာပြီးတော့ကျွေးတယ်။ဒီလိုနဲ့အကောင်လေးတွေကြီးလာတဲ့အခါကျတော့ဒီအုပ်အောင်မြက်ကလေးကမအော်မီတဲ့အချိန်မှာအော်မီမိရဒီစကားလေးပါနော်မအော်တဲ့အချိန်မှာအော်လိုက်အဲ့ဒီအော်လိုက်တော့ကြီးမကကြီးတွေအော်တဲ့အတန်ထွက်မလာဘူးအော်တဲ့အတန်ကအဲ့တော့ကျွန်တော်ကားမဟုတ်ဘူးလို့သူသိသွားတယ်သိသွားတော့ဟာငါတတလုံးမှပြောဒီကောင်ကိုကျွေးခဲ့တာပဲဆိုစိတ်တူပြီးတော့အဲ့ဒီအော်ပေါက်စားလေးကိုသူစိတ်ပြီးတော့အောက်ကိုတစ်ခါနဲ့ပြချလိုက်တယ်မအော်မီတဲ့အချိန်မှာအော်မီမိတဲ့အတွက်ကြောင့်ဒီအုပ်အောင်ပြန်အောင်တရားအဲ့ဒီမှာဘင်းကြီးကိုဆုံးမဖို့အခွင့်တန်သွားပြီပေါ့ဘုရားတော်ကအဲ့ဒါနဲ့သူကဒီဖြစ်ရကိုစံတင်ပြီးတော့မင်းကြီးတဲ့စကားဆိုတာမပြောဆိုတဲ့အချိန်မှာပြောဆိုမယ်ဆိုရင်လည်းဒီအုပ်အောင်တဲ့ကလေးကိုဒုက္ခနဲ့တဲ့အဲ့ဒီမှာဘုရားတော်ကဥပမာလေးနဲ့ပြောတာသူပြောတဲ့စကားတွေကခုနကအလုံးသဘောရတယ်ဘာပြောလဲဆိုတော့မကောင်းတဲ့ချင်းဆိုအပ်သောစကားတွေတွေးအပ်သောဓာတ်ချက်ကြောက်เสียကောင်းတယ်တွေးအပ်သောဓာတ်ဒီအခဏချင်းတတ်တဲ့ကဲ့သို့မကောင်းတဲ့ချင်းဆိုအပ်သောစကားဒီအခဏချင်းတတ်တဲ့တွေးထားတဲ့ဓာတ်တွေတော့ကြောက်เสียကောင်းတယ်ပေါ့နော်လက်တော်လေးလေးတော့အစိတ်ဒီအခဏချင်းတတ်တဲ့ကဲ့သို့မကောင်းတဲ့ချင်းဆိုအပ်သောစကားဒီလည်းအခဏချင်းတတ်တဲ့လက်တော်တည်တဲ့အစိတ်တဲ့ကြောင့်မှာစကားတစ်ခုမှာတစ်ခါတည်းမှာအသေးဉာဏ်လက်တယ်လို့ဆိုတာနော်ဒါကြောင့်မင်းကြီးတဲ့စကားကိုကာလဟုတ်တည်နိုင်တဲ့ကောင်ကာလမဟုတ်တည်နိုင်တဲ့ကောင်စောင့်နေရတယ်ဆိုလိုတာကပြောတဲ့အချိန်မှာပဲဖြစ်ဖြစ်မပြောတဲ့အချိန်မှာပဲဖြစ်ဖြစ်စကားကိုသိထားပြီးတော့ပြောရမယ်နော်
ပြောတဲ့အချိန်မှာပဲဖြစ်ဆိုတာလေးပါမှာနော်နောက်ပြီးတော့ကိုယ့်ရဲ့စကားကိုသဘောကျတယ်ဆိုတဲ့ပုဂ္ဂိုလ်တွေရှေ့မှာတော့မှစကားကိုအရှိလေးနဲ့အတိုင်းအဆမရှိမပြောနိုင်ဘူးဆိုလိုတာကငါပြောတဲ့စကားကိုဒီလိုလေးသိခဲ့တာပဲဒါကြောင့်ငါကတော့အခြားကြီးပြောနေမှာပဲလို့ဒါမျိုးမလုပ်ရစကားကိုတိုင်းဆပြောရအဲ့လိုဆုံးမှာနော်ဒါကြောင့်ဒါလိုပြီးတော့စကားဆိုတာပုဂ္ဂိုလ်ကိုလည်းကြည့်ပြီးတော့ပြောရမယ်အချိန်ကာလကိုလည်းကြည့်ပြီးတော့ပြောရမယ်နောက်ပြီးတော့စကားပြောတဲ့နေရာမှာဒေါသတွေမာနတွေလည်းမပြောဆိုရဘူးနောက်ငါကအချက်ကပဲငါကသူ့တဲ့စားတယ်ငါသူ့တဲ့တက်တယ်ငါသူ့တဲ့တည်တယ်စသဖြင့်ဒီလူကငါအောက်ကပဲဆိုပြီးတော့ကိုကသူ့တဲ့အမြင့်ဟာပဲဆိုပြီးတော့နိုင်နေဆိုတဲ့သဘောနဲ့လည်းစကားကိုမမဆာဆာမပြောနဲ့ဘာဖြစ်လို့လဲဆိုတော့ဘဝဆိုတာအမြဲတမ်းသတ်မှတ်တဲ့နေနေတာမဟုတ်ဘူးမြင်တဲ့လူတွေကလည်းနေသွားတာနေတဲ့လူတွေကလည်းမြင်မြင်လာတစ်ချိန်လုံးကကိုယ်နေချမ်းသာချွတ်ချွတ်ဖဲ့ဖဲ့ပြောခဲ့တဲ့လူတွေကတစ်ချိန်မှာကိုယ်တဲ့မြင်မလာဘူးလို့မဆိုနိုင်ဘူးအဲ့လိုမြင်လာတဲ့အခါမျိုးမှာကိုယ်ကိုပြန်ပြီးတော့ဒုက္ခပေးတာတွေကလေးစားချေတာတွေဖိနေတာတွေမလုပ်နိုင်ဘူးလားဗျာလုပ်နေတယ်အဲ့တော့သူများကိုမမဆာဆာပြောရင်းတည်းကိုဒုက္ခပေးတာနဲ့အတူတူပဲလို့တခါတလေပြင်းလာတော့လွတ်ချင်တယ်ဟုတ်လားဒါကြောင့်စကားမှာတိုင်းတိုင်းလည်းပဲမမဆာဆာအထက်ကြီးနဲ့မပြောနဲ့တတိယပြီးတော့ပြောရတယ်ဒါနဲ့ပတ်သက်ပြီးတော့သာလို့သမီးတို့ဘုသူတရရတယ်ရာဇဝင်တွေကနော်ဖြစ်ရတဲ့ခုဘုံဘုံပြောပြအခုဘုံဘုံကလောလောဆယ်စကားလုံးကြီးအစွမ်းဆိုပြီးတော့စာပေးတဲ့ဟုတ်ကြီးတယ်အဲ့ဒီအကြောင်းအရာတွေကခေါင်းထဲမှာရှိနေတော့ပြောပြနေတယ်ပေါ့နော်ဘုရားတို့ပကံရာဇဝင်မှာနရတိဟံပတိမဲဆိုတာရှိတယ်ဘာအကြည့်ချင်းမှမရှိဘဲနဲ့နော်ဇာတိရဲ့အမကြီးကြောင့်မလို့သူရှင်ပြန်ဖြစ်လာတယ်လို့ဆိုရမှာဆိုနော်အဲ့ဒါဇာတိရဲ့အမကြီးရဲ့ကျေးဇူးကြောင့်ရှင်ပြန်ဖြစ်လာတော့ဒီကျေးဇူးရှင်အမကြီးကိုသူကထိုက်တဲ့တာမရှိရောက်မိဘူးလို့ဆိုတယ်အဲ့ဒီကအမကြီးကစိတ်နာပြီးတော့မလုပ်လဲဆိုတော့ကွန်စားတဲ့ကွန်အစ်ပြောကြပါဘူးအဲ့ဒါကိုပန်းကပ်ပဲပန်းကပ်ဆိုတော့ခေါ်တယ်အဲ့ဒီဟာကိုအပဲ့နဲ့ဘေးကြီးရှင်မှာခါတော့တယ်ခါတော့တော့ဘယ်ကတော့ရိုးရိုးပဲထင်ပြီးတော့အခုပန်းကပ်ကြီးကလည်းအပဲ့ကြီးပါလားဘာကြောင့်အကောင်းနဲ့မစားတာတော့အပဲ့ကြီးမလို့ကြိုင်လာတာတော့လေရလာတဲ့နေရာမှာပြောလို့ဆိုတော့ပန်းပုတ်တီရိုးရိုးလေးကောင်းစားနေလို့ပန်းပုတ်မဲ့လည်းရှိလို့ပန်းကပ်ပဲအပဲ့ကိုပဲသူကြိုင်ရတယ်ဒီနရတိဟပတိရဲ့အမေကပန်းပုတ်တီမျိုးရိုးလို့ဆိုတယ်ကျိုးရည်ချုံမို့လို့ဘယင်ကတော့ပေါက်ပြီးတော့မွေးလာတဲ့သားသူ့အဖိုးကပန်းပုတ်တီမျိုးဆိုအမျိုးကိုချိလိုက်ပြီးတော့အမကြီးကဒေါသနဲ့ပြောလိုက်တဲ့စကားတစ်ခုမှပဲဒါပေမဲ့စကားကတစ်ခုမှမလို့အဆုံးကတော့မသေးဘူးအဲ့ဒီလိုပြောတော့ဘယင်ကသူ့ကိုထိပြီးတော့ပြောတယ်ဆိုတာသိတော့ဖဲခါတော့အဲ့တော့ဘာပြောလို့ဆိုဖို့တဲ့တရားများကြီးနေပြီဆိုတော့ဘာနဲ့တင်ရတော့ဉာဏ်နဲ့တင်ရပါလေထိတင်ပြီးပြီဆိုတော့အဲ့ဒီဉာဏ်ကိုဘယ်နဲ့လုပ်ဖြစ်တော့ဖြတ်ပြရပါလေဘာလို့ဖြစ်ရတရားမတင်တယ်မှာဆိုလို့ပါအဲ့တော့အဖို့ကဉာဏ်နဲ့တူတယ်ကျလုတ်ကထီးနဲ့တူတယ်ဒါကြောင့်ကျလုတ်ထီးအပေါ်ရောက်သွားပြီအဖို့ဖြစ်တဲ့ဉာဏ်မလိုတော့ဘူးတဲ့ဒါကြောင့်မို့လို့အရာတွေအကုန်လုံးနှုတ်ပြီးတော့ယာရုတွေအကုန်ချပြီးတော့ဒလကိုနေနေနဲ့ပေးလိုက်တယ်စကားမများဘူးတော့တခုနဲ့ဟုတ်လားတခုနဲ့မရောက်သွားတော့ဒလရောက်သွားတယ်အဲ့ဒီခေတ်အဲ့ဒီခါကဒလကအလုံးဝေးလံခေါက်ပြီးတဲ့နေရာလို့ဆိုရမှာပေါ့ပကံကနေဒလရောက်သွားအဲ့ဒီနရတိဟပတိမင်းဟာအမျက်ဆောင်မှကြီးတယ်အစားတောက်ကျူးတယ်အမိနေကိုမညာမတာပတ်သက်ဆက်ဆက်အချင်းမချင်းပေးတယ်ဆိုတဲ့နာမည်စုံနဲ့ပြောကြတဲ့မင်းပါတော့ကနောက်စောလုံးကိုတက်ပြီးတော့စောလုံးငါ့ကိုစောင့်မှာဆိုပြီးတော့အမြဲတမ်းပေါ်ကြီးနေရတဲ့ဘယင်ပေါ့အဲ့ဒီနရတိဟပတိမင်းကသူ့ကိုယ်ကစကားချင်းတွေနဲ့ပြောတာကိုသူကမကြိုက်တာသူများကိုကြတော့စကားချင်းတွေအလွန်ပြောတယ်အဲ့လိုစကားချင်းတွေပြောလို့လည်းသူ့ရဲ့ဘဝဟာရုပ်ပြည့်ဆင်းရဲနဲ့အကြီးနဲ့အယုဆိုးစွာသိခဲ့ရတယ်သူ့အကြောင်းကအလုံးစုံပဲရတဲ့ကောင်းတယ်ဘာလဲဆိုတော့သူ့မှာသား၃ယောက်ရှိတယ်ဥစ္စာနာတဲ့တိဟတုတဲ့ကျော်စွာဆိုပြီးတော့သား၃ယောက်ရှိတယ်အဲ့ဒီသား၃ယောက်ကိုသူကမေတ္တာလေးအတူတူနဲ့ချစ်ခဲ့တာလို့သူမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ဥစ္စာနာနဲ့ကျော်စွာကိုတော့ပွဲတော်တည်ပြီဆိုလို့ရှိရင်ဝက်လက်ကိုပေးတယ်ဝက်ရဲ့လက်ရဲ့အသားကနူးညံ့တယ်ပေါ့တိဟတုကိုကြတော့သူကဝက်ချီကိုပေးတယ်ဝက်ချီကနည်းနည်းကျန်းတယ်ပေါ့ဒါကိုတိဟတုရဲ့အမေရှင်မောက်ကသိတဲ့အခါကျတော့ငါသားကိုသားတွေနဲ့တန်းတူထားပြီးတော့ဝက်လက်မပေးဘူးဝက်ချီပဲပေးတယ်ဆိုတော့သူနည်းနည်းသိခါကြတယ်ပေါ့လေအဲ့ဒါနဲ့ဒီမေတော်ကမလုပ်လဲဆိုတော့မိဖုရားကစပူမှုနဲ့ပေါင်းပြီးတော့တ
သူ့ရဲ့သားသိတဲ့သူကိုလည်းဝက်လက်ရသူကလုပ်တယ်အဲ့ဒါကိုမင်းကြီးကသိသွားတဲ့အခါကျတော့ဒီသူရဲ့မယ်တော်ကမူမတ်ဘူးမလဲမှာဟဲ့ဝက်လက်ကိုမှအဲ့ဒါသူအများအားဆိုတယ်ရှက်တာပေါ့ရှက်ပြီမဲ့မင်းကြီးဆိုတော့ဘာမှလည်းပြန်ပြီးတော့မပြောရဘူးဒီဘာမှအပြစ်မရှိတဲ့သားသိတဲ့သူကိုလည်းပဲလူပုံလည်းရရောက်လို့ရှိရင်ဟဲ့ဝက်လက်ကိုမှဟာဘယ်လိုသူကဆိုအဲ့ဒီဆိုတဲ့စကားကိုသားဖြစ်တဲ့သူကစိတ်အနာကြီးနာတယ်သားဖာကြီးဖြစ်လာတဲ့ကိစ္စနော်အဲကြောင့်မိဘတွေလည်းပဲငါကမိဘပဲသားသမီးတွေငါမွေးမလူဖြစ်တာဆိုပြီးတော့စကားကိုမမဆာလာတော့မပြောနဲ့ဒီစကားကဘယ်လိုဖြစ်လာမလဲဆိုတာသားတို့ပြီးတော့ဆက်ပြီးတော့နားထောင်နော်နောက်တော့မင်းကြီးကသားလေးကြီးလာပြီဆိုတော့ဥဒ္ဒနာကိုသသိမ်းမျိုးကိုမျိုးစားပေးလိုက်တယ်တရားသူကိုပြည်မျိုးကိုမျိုးစားပေးလိုက်တယ်ပေါ့ဒီလိုနဲ့နောက်တော့သူ့ရဲ့ဆက်ဆံရေးဉာဏ်ဖြစ်မှုဟိုဦးဇင်းတို့မုံကိုဘယင်ကုပလရိခံတို့ဘာလို့ကြားလို့ပါလဲနော်အဲ့ဒီမုံကုန်တက်တဲ့တရုတ်တွေကဒီကိုကျူးကျော်မယ်ဆိုပြီးတော့ဝင်လာတဲ့ခါကျတော့မင်းကြီးကပြေးတာဒါကြောင့်သူ့ကိုတရုတ်ကြီးမြင်းလို့လည်းခေါ်တယ်ပေါ့အဲ့ပြေးတာပဲပြေးတော့ဆိုတော့သူကပသိမ်ကြီးပြေးတယ်ညပြီးတော့နောက်တော့ဒီတော်ဘုံမဆရာတော်ကနော်အဲ့ဒီမုံကိုအိတ်ကိုသွားပြီးတော့စကားပြောကောင်းကောင်းနဲ့နောက်သွားပြီးတော့စီယုံလို့တရုတ်စစ်တပ်တွေပြန်ဆုတ်သွားတယ်ပေါ့ဆိုရပါစို့အကျဉ်းချင်းအဲ့ဒီကြာတော့မှမင်းကြီးကဇက်အေးပြီးရှုပြီးတော့ပကံကိုပြန်လာတော့လမ်းမှာပြည်မြို့ကိုဝင်တယ်ပြည်မြို့မှာသူ့သားသိတဲ့သူရှိတယ်လူငယ်ငယ်တုန်းကဝက်လက်ကူမသားလို့ခေါ်ခဲ့တဲ့ကောင်မအဲ့ဒီမှာရှိတယ်အဲ့ဒါလည်းသူအဲ့ဒီဝင်မယ်ဆိုတော့ဝင်တော့ပါကမင်းတို့ကြီးဝင်လာမယ်ဆိုတာကိုဒီကသူကသိတော့မလုပ်တော့ဆိုတော့စားတော့အုပ်ကိုအစိတ်ခတ်တာလေအစိတ်ခတ်ပြီးတော့မင်းကြီးလည်းရောက်ပြီဆိုတော့မှဓာတ်လေးခဏလေးကန်ထားတယ်နော်တကယ်ရာတော်သားတွေကိုဘေးကတစ်ခါဝိုင်းထားလိုက်တယ်ဝိုင်းပြီးတော့ဒီရာတော်အထက်မှာခမဲတော့စိတ်ခတ်ထားတယ်ဒါကြောင့်ခမဲတော့ဒါကိုစားမှာခတ်မတိမတာကျွေးတာမဟုတ်ဘူးနော်အစိတ်ခတ်ထားတယ်လို့ပြောပြီးမှကျွေးတာမင်းကြီးဒါကိုမစားဘူးဆိုရင်တော့ဒီရာတော်သားတွေကမင်းကြီးကိုတကြနေတယ်အဲ့ဒါမျိုးလားဘုရားရှင်ကစဉ်းစားကြည့်ဟုတ်လှုပ်ကျန်းတဲ့ရှင်မင်းကိုဒီအစိတ်ကိုပဲစားပြီးတော့သေဆိုပြီးတော့များတန်းခတ်သလားလို့စဉ်းစားကြည့်တယ်အဲ့မှာသူဘယ်လိုလုပ်ရမှမသိဘူးအဲ့ဒီမှာမိဖုရားဘွားဆုံးကမင်းကြီးတဲ့သွေးတန်နေနေနဲ့သေရတာနဲ့စားလို့ရှိရင်တော့အစိတ်ကိုစားပြီးတော့သေရတာကနည်းနည်းတိုသေးတယ်လို့ပြောတော့အစိတ်ပါတဲ့သမင်းဟင်းကိုအစိတ်ပါတဲ့သမင်းဟင်းမှသိရတယ်စားပြီးတော့သေရတယ်နော်ဒါကြောင့်စကားတစ်ခွန်းဆိုတာကြောက်ကြရမကောင်းလားကောင်းတယ်နော်စကားပြောတာကိုမခံနိုင်လို့ဒါလုပ်ရတာပဲယုံမိတဲ့စကားတန်းဖြစ်တဲ့လူလည်းပဲဒါကံကြီးဆိုင်ပြီးတော့အကြီးကြီးသူလည်းပဲနောက်တစ်ချိန်မှာဒုက္ခရောက်เสียအကြောင်းမရှိဘူးလားရှိတာပေါ့ဒါကြောင့်စကားဆိုတာအပြောမတတ်ရင်သူရောကိုရောအများကြီးဒုက္ခရောက်ရတယ်အဲ့ဒါလိုပဲစဉ်းစားဆင်ခြင်ပြီးတော့အပြောတက်တက်နဲ့ပြောမယ်ဆိုရင်သူရောကိုရောဒုက္ခလုပ်ပြီးတော့ချမ်းသာတဲ့အကြောင်းမရှိဘူးလားရှိတယ်အဲ့ဒါကိုလည်းပြင်းလို့ရာဇဝင်ထဲမှာဖြစ်ရကြောင်းလေးကိုစိတ်ဝင်စားဖို့ရတယ်ဒီကိုတွေ့ရတယ်ကြာဆုံးကတော့များသောအားဖြင့်အကြီးတန်းရုပ်ဆိုးတာတွေကိုမှတ်တမ်းတင်ထားတာပဲများပါတယ်နော်ဒါကကောင်းတာလေးတွေလည်းတွေ့ရတယ်တွေ့ရတယ်ပေါ့ဟုတ်လားအဲ့ဒါဘယ်မှာတွေ့ရတော့ဆိုတော့ဦးဇင်းတို့ဗမာရာဇဝင်မှာငါးကြီးရှင်ကျော်စွာဆိုတာကြားရတယ်ဟုတ်လားနော်စင်ပြူငါးကြီးရတယ်ဆိုပြီးတော့ငါးကြီးရှင်ကျော်စွာနော်အဲ့ဒီရှင်မြင်ကစိတ်ကောင်းနှလုံးကောင်းတော်တော်ရှိပါတယ်အဲ့တော့ဒီနေ့တော့ဖြစ်ရကလေးကိုဦးဇင်းတို့အတူချုပ်ပြီးတော့ပြောမယ်အဲ့ဒီငါးကြီးရှင်ကျော်စွာကနေ့လည်ခင်းကြီးမှာပွဲတော်နေမယ်ဆိုပြီးတော့အရင်ကပြင်ဆင်နေတော့နော်ယဟန်ရောင်ယဟန်တူတယောက်ကတပိတ်လိုက်ပြီးတော့အဲ့ဒီပွဲတော်ဆောင်လာပြီးတော့အလှခံငါးကြီးရှင်ကျော်စွာမလုပ်နဲ့ပွဲတော်နေမယ်ဟုတ်လားအဲ့ဒီအချိန်မှာယဟန်တူယဟန်ရောင်တယောက်တပိတ်လိုက်ပြီးတော့ဆွမ်းလာရတယ်အဲ့သူကအင်းဒီတော်နေ့ကလည်းတော်တော်ကောင်းတော့မင်းကြီးကဒါပုဂ္ဂိုလ်တူနေမှာဟုတ်လားအမှန်ကတော့ယဟန်တူယဟန်ရောင်ဒါကိုပုဂ္ဂိုလ်တူရှင်ပြီးတော့မင်းကြီးကဒီအချိန်မှာဆွမ်းလာခံတယ်ဆိုတော့ဆွမ်းစားဖို့လည်းအချိန်တော်တော်နေနေပြီသူ့နေရာကိုရောက်အောင်ဆိုရင်ဇန်နေအရင်ကြီးရမှတာနဲ့ဒီပုဂ္ဂိုလ်ကပြန်တော့ပြီးတော့သွားနေတယ်ဒါကြောင့်ဒါတော်တော်ထူးလိမ့်သူတွေလည်းပြီးတော့ဟုတ်နေတာပေါ့လေဒါပေမဲ့တကယ်ကတော့မဖြစ်ဘူးယဟန်တူယဟန်ရောင်ဖြစ်အဲ့ဒါလည်းသူကတော်တော်ကိုစိတ်ထဲမှာကြီးကြီးလေးလေးဖြစ်ပြီးတော့စာအံတဲ့ပွဲတော်ပုဂ္ဂိုလ်တခါတည်းတပိတ်ခဲကိုအကုန်လုံးထည့်နော်လောက်ပြီးတော့သူတွေပါလေတောင်းပြီးတော့လူလိုက်နေပေါ့အဲ့တော့ယဟန်ကလည်းအိန္ဒိယရပဲယဟန်တို့ကလည်းပြန်ကြွအဲ့တော့မင်းကြီးကယဟန်တို့ပြန်ကြွသွားပြီလဲဆိုရောမင်းကြီးတယောက်အញ្ញတရမင်းကြီးတယောက်တို့အဲ့ဒီယဟန်ကကိုလည်းကြည်စမ်းပြီးရင်ဖြစ်ကြောင်းကိုတွေ့ရတယ်ဘာမှမကုန်ပြော
သူ့စိတ်ထဲမှာတော့ကိုယ်ရမ်းရင်ခံမင်းနဲ့ပြန်ပြီးတော့ကြွသွားသလားဒီလိုတည်းမျိုးကိုညှော်နေတာပေါ့အဲ့လိုမျိုးတော့မင်းကနောက်ကြောင်ခံပြီးတော့နောက်ကမသိမသာလိုက်တယ်ရန်ကလည်းမြို့ထဲမှာတဏှာပြီးတဏှာအကုန်သွားပြီးတော့မြို့ပြင်ရောက်နောက်ကမင်းကလည်းနောက်ကနေပြီးတော့နောက်ရောက်ခံပြီးတော့လိုက်တယ်မြို့ပြင်ရောက်မြို့ပြင်ရောက်တယ်တော့ဇေယျပြည့်လုံးကိုတက်သွားတယ်အဲ့ဒီရဟန်းတို့ကတက်သွားပြီးတော့အဲ့ဒီဇေယျထဲမှာမိမတယောက်ထွက်လာတယ်အဲ့ဒီမိမလက်ကိုခုနကပွဲတော်ကိုထည့်လာတဲ့တပိတ်ကိုအပ်လိုက်တယ်ပြီးတော့သင်္ကန်းနဲ့လူဝတ်ကိုနေလိုက်တယ်အဲ့ဒီမြင်ပွဲကိုမြင်ရတယ်ဒီမင်းကြီးကမြင်ရတော့ဘလုံးမစိတ်ထဲမှာမချမ်းသာဘူးပေါ့ဘလုံးမချမ်းသာဩမင်းကြီးကတော့ပုဂ္ဂိုလ်လူထင်ပြီးတော့တောင်းလိုက်တယ်ဒီပုဂ္ဂိုလ်ကညာလို့ရအောင်ဖြစ်နေပါလားအဲ့ဒါနဲ့သူခေါင်းမိုက်စိတ်ချပြီးတော့ပြန်လာအပြန်ပြီးမှသူတွေးနေတာကဘာလဲဆိုတော့မင်းကြီးကဘာမလို့တရားပါမလို့ငါမြင်ခဲ့တဲ့အတိုင်းကပြောလိုက်လို့ကတော့မင်းကြီးလည်းပဲကြီးနေနေတဲ့စိတ်ကလေးတွေကြောက်ကြောက်ပြီးတော့ဒေါသဘုံထပြီးတော့အကြီးအကျယ်ပေါက်ပွဲမှာပဲနော်ဒီယဟန်တို့ယဟန်ရောက်တဲ့ဖန်ဆီးခံရပြီးတော့ရာဇဝတ္တန်နဲ့ပြီးတော့သူလည်းဒုက္ခအကြီးကျယ်ရောက်မှာပဲသိချောင်းနေပါအသက်ခံရတယ်အဲ့တော့ငါဘယ်လိုပြောမလို့အဲ့လိုဆိုရင်ငါလိမ်ညာပြီးတော့ပြောမလားလိမ်ညာပြီးတော့ပြောရင်လည်းတစ်ချိန်မှအဖြစ်မှန်ပေါ်လာလို့ရှိရင်ငါရာဇဝတ္တန်တက်နိုင်တယ်အဲ့ဒါဘယ်လိုစဉ်းစားလဲလက်တစ်လျှောက်လုံးကိုစဉ်းစားတာလေမင်းကြီးကိုလည်းဒေါသတွေနဲ့ပူပူပန်ပန်ဖြစ်တာမျိုးသူမဖြစ်စေချင်ဘူးရဟန်းတို့ရဟန်းရောင်ကိုလည်းရာဇဝတ္တန်တွေတက်ပြီးတော့အသေးဆုံးနဲ့မပေးသေးရှင်သူ့စေတနာသူ့မေတ္တာပေါ့အဲ့ဒါလည်းမင်းကြီးကဘယ်လိုပြောရကောင်းမလို့ဒီလိုအဖြစ်ဆိုးတွေမဖြစ်အောင်ဘယ်လိုပြောရကောင်းမလို့အချင်းပြေအောင်ဘယ်လိုပြောရကောင်းမလို့ငါလည်းရာဇဝတ္တန်မတက်အောင်ဘယ်လိုပြောရကောင်းမလို့စဉ်းစားရင်းနဲ့အဖြေထွက်တယ်အဲ့ဒါနန္ဒာရောက်တော့မင်းကြီးကမေးတယ်ဘယ်လိုလုပ်ကကြောစမ်းဆိုတော့မင်းကြီးကဘာပြောလို့ဆိုတော့ရှင်မင်းကြီးတဲ့ကျွန်တော်မျိုးကြီးကြည့်နေတယ်မှာပဲအဲ့ဒီယဟန်ရဲ့အသွင်ဟာကိုကြောက်သွားပါလေဗျာဆိုယဟန်အသွင်ကိုကြောက်သွားတယ်အဲ့တော့မင်းကြီးကလက်ရုံးတွေပါလေတန်းပြီးတော့တွေ့လာတယ်ငါထင်တဲ့ခါလည်းငါနာပြီသူထင်တာကဇံပင်ကြီးနဲ့ကြောက်တော့တော့ယဟန်ဟာကိုကြောက်သွားတယ်လို့သူကထင်တာမင်းကြီးဆိုလိုတာကအဲ့လိုဆိုလိုတာမဟုတ်ယဟန်အသွင်ပြောက်ပြီးတော့လူအသွင်ရောက်သွားတာလို့သူကပြောတာဒါသူစကားကအဓိပ္ပာယ်ကဘယ်လိုထွက်နှစ်ခွထွက်နေတယ်ဘာလို့နှစ်ခွထွက်တဲ့စကားကိုသူပြောတယ်ဆိုတော့နောက်တစ်ချိန်မှာအဖြစ်မှပေါ်လာရင်သူ့ဘက်ကဖြည့်ရှင်းလို့ရအောင်လို့သူကစကားကိုနှစ်ခွထွက်တာပြောလိုက်တယ်လူဝလေးပါတယ်လို့သူမပြောဘူးယဟန်အသွင်ပြောက်သွားတယ်မှန်တယ်ယဟန်အသွင်ပြောက်သွားဘူးလားပြောက်သွားတယ်အဲ့တော့ကောင်းတဲ့စကားစဉ်းစားကြည့်နော်အဲ့လိုပြောလိုက်တဲ့အတွက်ကြောင့်မင်းကြီးလည်းပဲရှားလို့တာမသိတော့ဘူးမင်းကြီးလည်းပဲဒေါသတွေနဲ့ကိုယ်လောင်တော့ဖြစ်တော့ဘူးကြည်နူးပြီးတော့အဲ့တော့တိုက်ဆိုင်တဲ့လူကြားကြားလို့ပြောရမယ်အဲ့ဒီနေ့မှာပဲတဲ့ခွာကလုံးပတ်3တော်လောက်ရှိတယ်အင်မတန်ကောင်းတဲ့မြင်းကောင်းကြီးတကြီးမင်းကြီးထံဆက်တာလေဆိုတဲ့သတင်းရောက်လာရောက်တော့မင်းကြီးကတွေ့လာတာငါရဲ့အယူကဂျိုးပေးတာလို့ပြောတယ်နော်အဲ့တော့ဒီတော့ကောင်းတဲ့အညတရမင်းကြီးရဲ့စကားတစ်ခွန်းအဲ့ဒီစကားတစ်ခွန်းရဲ့နောက်ွယ်မှာဘာတွေရှိလဲသူတစ်ဖက်သားကိုဆင်းရဲစေလို့လည်းမေတ္တာနော်သူတစ်ဖက်သားကိုကောင်းသားစေလို့လည်းမေတ္တာနော်ဒုက္ခမရောက်စေခြင်းနဲ့မေတ္တာစေတနာဒါတွေရှိဘူးလားမေတ္တာစေတနာတွေနဲ့နေလည်းလုံးဖြစ်တာတော့မဟုတ်ဘူးဒီမေတ္တာစေတနာနဲ့ဖြစ်လာတော့ဘယ်လိုပုံပုံပြီးတော့ဘယ်လိုတွေးလို့ပြီးတော့ပြောဆိုမလဲဆိုတဲ့ပညာဆိုတာတော့ဘယ်လိုဘူးလားနော်စေတနာမေတ္တာတော့နေတယ်မလုပ်တဲ့ဘူးမပြောတဲ့ဘူးငါဆင်းရဲမှာတော့ဆိုးတယ်ဒါနဲ့ဒါကိုဆင်းရဲအောင်ဘယ်လိုပြောမလဲဆိုတာကိုမသိဘူးဆိုရင်ပြောတတ်ပါလားပြောတတ်တယ်အဲ့တော့အဲ့ဒီစကားကောင်းရဲ့နောက်ဆုံးမေတ္တာလေးစေတနာလေးပညာလေးရှိနေပေါ့နော်အဲ့ဒီစေတနာမေတ္တာပညာလေးကိုရင်ခံလို့သာလေဒီကောင်းတဲ့စကားကိုထွက်လာပြီးတော့ဒီရာဇဝင်ကြောင်းလေးကကြည်လို့ပေါ်ရလေးသူကမှတ်တမ်းတင်နိုင်တာပေါ့တကယ်လို့သာဒီမင်းကြီးဟာမြင်တဲ့အတိုင်းတွေ့တဲ့အတိုင်းစဉ်းစားမဖြစ်နေပဲနဲ့ပြောချလိုက်တယ်ဆိုရင်သူလည်းပဲပြင်လာကြမှာမဟုတ်မင်းကြီးလည်းပဲဒေါသတွေနဲ့ဆင်းရဲယဟန်တို့လည်းပဲရာဇဝတ္တတင်ပြီးတော့ဒုက္ခရောက်ဒီလမိုင်းကြောင့်ကတစ်မျိုးတစ်ပြီးဖြစ်သွားမှာပေါ့ဟုတ်ရဲ့လားဒါကြောင့်ပြည့်တဲ့ကောင်းတော်တို့စကားဆိုတာမပြောတတ်ရင်အကြီးအကျယ်အန္တရာယ်ပေးနိုင်တယ်လို့ပြောတတ်ရင်လည်းအများကြီးချမ်းသာဒုက္ခကိုဖြစ်စေတယ်ဆိုတာမထင်ရှားဘူးလားထင်ရှားတယ်အဲဒါကြောင့်လည်းဒီလိုကာယကံဝစီကံမနောကံကံသုံးပါးနဲ့မှာဒီဝစီကံကြောင့်တတ္တဝါတွေကအများကြီးဒုက္ခရောက်ကြရတယ်နော်နှလုံးစိတ်ဝမ်းသင်ပန်းပြီးတော့စိနေရဖြစ်ကြရတယ်ပြောပြီးမှနေခြင်းဆိုပြီးတော့နောင်တန်းနဲ့ပူပါတယ်ကြားရတာကိုအကြောင်းပြုပြီးတော့ငါ့ကိုဘယ်လိုပြောသွားလားပြောတဲ့လူကတော့မိမိပြောင်းပြောင်း
ကြားတဲ့လူကရင်ထဲမှာမိရတော့လို့ဆိုးဆိုတာမျိုးမရှိဘူးလားရှိတယ်စကားတစ်ခုရဲ့ဆွမ်းအားတက်တဲ့အများကြီးရှိတယ်လို့ဆိုနိုင်ဘူးလားဆိုနိုင်တယ်ဒါကြောင့်မို့လို့စကားပြောရင်ဘယ်လိုပြောရမလဲစဉ်းစားဆင်ခြင်ပြီးတော့ပြောရမယ်မပြောခင်မှာစဉ်းစားပါပြောနေသေးမှာစဉ်းစားပါပြောပြီးတဲ့နောက်မှာလည်းစဉ်းစားပါပြီးတော့စကားတွေလည်းသိမများဖို့ကိုယ့်ကိုယ်ကြိုးစားရမယ်စကားများတော့ကောင်းဘူးလေမြတ်စွာဘုရားကစကားများရဲ့အဖြစ်၅မျိုးရှိတယ်ဆိုပြီးတော့ဘဟုပါဏိသုတ်တံဆိုပြီးဟောတာရှိတယ်။ဒါစကားများတဲ့ပုဂ္ဂိုလ်တွေမှာအဖြစ်၅မျိုးရှိတယ်။အဲ့ဒါဘာလို့ဆိုတော့မုဒ္ဒဝါဒစကားများပြောပါများပြီဆိုရင်အပူလေးဘယ်လိုလေးပါပြီးတော့လိမ်ညာတဲ့ပုံမျိုးတက်ရောက်သွားတတ်တယ်။လိမ်လေစကားမျိုးပြောပြီးတတ်တယ်။နောက်စကားများပြီဆိုလို့ရှိရင်ပိတုလဝါစာသူတစ်ပတ်သားတို့ရဲ့ချစ်ခင်မှုကိုဖြစ်စေတဲ့ချစ်ခင်မှုကိုဝေပြားသွားမှုကိုဖြစ်စေတဲ့ဘုံစကားတွေပြောနေတတ်တယ်။ဟုတ်တယ်ပေါ့ပြောရင်နဲ့ငါကမင်းကိုအဲ့ဒီလူတွေပို့ပြီးတော့ခင်တယ်ဆိုတာကိုသိနေကြတော့ဒီလူကမင်းကိုဘယ်လိုပြောနေတာစိုက်ကြည့်လို့ရှိရင်ပူပူတန်တန်လေးတွေပြောရင်းနဲ့တစ်ဖက်လူတွေရဲ့အချင်းချင်းဖြစ်နေတဲ့ပြစ်ဒဏ်တွေကတော့ထိခိုက်သွားစေတဲ့စကားမျိုးထွက်သွားတာမျိုးရှိနိုင်ဘူးလားရှိနိုင်တယ်။ဒါကြောင့်စကားများတော့မကောင်းဘူး။နောက်စကားများလို့ရှိရင်စိတ်လေးမမာလေးဖြစ်ပြီးတော့အကျဉ်းချမ်းချမ်းစကားတွေလည်းပြောမိတတ်တယ်။နောက်စကားများလို့ရှိရင်ပေရှင်းတဲ့စကားတွေလည်းပြောမိတတ်တယ်။လေးလို့ရှိပြီနော်။အဲ့ဒါလိုစကားကများပြီးတော့သူများကိုထိခိုက်ရင်ထိခိုက်တယ်လို့နောက်တစ်ပတ်ဘဝမှာလည်းအကြီးအကျယ်ပြည့်စုံရတာလည်းရှိတယ်အပင်ငယ်ကိုကြားတဲ့ဆင့်ပြီးတော့ရောက်တဲ့တဲဆိုပြီးတော့စကားများရဲ့အဖြစ်၅မျိုးဆိုပြီးရသော်ပြဟောတာဒါကြောင့်စကားဆိုတာတက်နိုင်တယ်ဗျနေမလို့အဲ့ဒီမပြောဘဲနေနိုင်ကြိုးစားဖို့မလိုဘူးလားဒါပေမဲ့လူတွေကစကားဆိုရင်အလုံးပြောချင်တာပဲညာစကားနားနေတဲ့လူကအလုံးရှားတယ်စကားများတဲ့လူပဲများတယ်ဟုတ်ရဲ့လားစကားများလို့ရှိရင်ဒါဒုက္ခရောက်တယ်နော်တာတို့တပည့်တို့သင်ရတာလည်းပါမလားမသိဘူးဇက်တော်လေးလည်းဟုတ်နော်ကျောင်းသင်ရတာလည်းပြန်ထမ်းထားတာရှိတယ်လို့ထင်တယ်ဟင်းသာနှစ်ကောင်ကနော်ရွှေကူမှာနေတဲ့ဟင်းသာနှစ်ကောင်ကသူတို့ရဲ့မိတ်ဆွေပေါင်းတဲ့ဖြစ်တဲ့လိတ်ကအဲ့ဒီရွှေကူကိုလိုက်ချင်တယ်ဆိုလို့မင်းလိုက်ချင်တယ်ဆိုလို့ရှိရင်လက်တစ်လျှောက်စကားတစ်ခုမှမပြောဘဲနဲ့နေနိုင်ရင်မင်းကိုဘယ်လိုပြည့်ရအောင်ဖို့လဲအဲ့တော့လိတ်ကလည်းငါစကားတစ်ခုမှမပြောဘဲနဲ့ထိနိုင်တယ်ပေါ့အဲ့လိုဆိုရင်ဘယ်လိုလုပ်လို့ဆိုဒုတိယချောင်းကိုအဲ့ဒီလေးကိုကလေးမောင်ကနေကြိုက်ခိုင်းတယ်။အဲ့ဒီလုံးရဲ့တစ်ဖက်တစ်ချက်အစွန်တစ်ခုတည်းကနေဟင်းလာတဲ့ကောင်ကလှုပ်ပြီးနဲ့ချီပြီးတော့ပြန်တန်းသွားမှာပေါ့။ဒိတ်ကအဲ့ဒါတော့တွဲလုံးလေးပါဘယ်လိုမှစကားပြောလို့မဖြစ်တဲ့အနေအထားတော့ဟုတ်လား။ဒါတော်တော်ဆန်းဆန်းကြည့်ပြပါပဲ။အဲ့လိုနဲ့ဒိတ်ကလည်းစကားပြောလို့မဖြစ်ဘူးဆိုပြီးတော့ဒီတော့ကိုမြင်းမြန်စွာကတ်ပြီးတော့အပေါင်းနဲ့ခရီးရတယ်လိုက်သွား။တော်တော်ဒီစမ်းတဲ့မြင်ပွဲပေါ့။အဲ့ဒါတက်တိတ်ဆိုင်တိုင်းပဲစကားများတဲ့ရှင်ပေရှိတဲ့လမ်းတော်အထက်ရောက်တော့အဲ့ဒီလေးကကြိတ်ချ။ဘာလို့ကြိတ်ကြလဲဆိုတော့အောက်ကလေးတွေကပေါ်ရ။ဟာမြင်မှတော့စားလိုက်တာကြည်စမ်းဒီလေးကဈေးချလိုက်တာသူ့ကောင်ကဟိုဟင်းသားတွေကပြုံနေတာမသိဘူး။ဒါမှပဲညာပဲပြောလို့တခုခုပြန်ပြောချင်နော်။ပြောချင်တာတွေကရောရနေတဲ့အခါကျတော့ဒီအချိန်မှာမပြောလို့မဖြစ်ဘူးဆိုတဲ့အတွေ့ကကြောက်သွားမပြောရင်ဘာကြီးလို့ရှိရင်လှုပ်ဖြစ်တယ်သိလားဒီချိန်မှာမပြောလို့မဖြစ်ဘူးဆိုတဲ့အတွေ့ကအစလုံးကတော့ရှိတယ်သိပြောချင်လာပြီဆိုလို့ရှိရင်အောင်လို့မရတော့အဲ့ဒီမှာတစ်ခုခုပြန်ပြောမယ်ဆိုပြီးတော့ဟာရုံနဲ့ဟာလိုက်တာရှိသေးတယ်ဘာမှမပြောရသေးဘူးတော့အောက်ကလည်းပြောရပါဒါကြောင့်ပြီးတော့ဘုံတော်ဆန္ဒနော်အဲ့ဒီကအောက်မှာနှစ်ချမ်းပွေးသွားတယ်ပေါ့လမ်းရင်ပေါ်ကြတယ်အဲ့ဒီမှာဘုရားကောင်းကသုံးမလာပါပဲရှင်ပြေကြီးကိုနော်ဒီကိစ္စမပြောဆိုတဲ့အချိန်မှာပြောဆိုမိတဲ့အတွက်ကြောင့်ဘာမှတော့မပြောရသေးပါဘူးပြောလို့ဒုက္ခရှိတယ်ဒီကဒုက္ခရောက်တာဟုတ်လားဒါကြောင့်ငါတို့ဒီလိုစကားဆိုတာမများလေကောင်းတယ်ပဲသို့တော့စကားမများတာကတော့ကောင်းတယ်နည်းတာကတော့နေတိုင်းကောင်းတယ်လို့ဆိုလိုက်တော့ပြောတဲ့အချိန်မှာပြောရတယ်ပြောနေတာကိုမပြောတော့အောင်နည်းတယ်ဆိုရင်ဒါမကောင်းဘူးနောက်ဦးဇင်းတို့ရွာတရားမှာဝါဆိုပြီးတော့တရင်သုံးလာကြတယ်ရဟန်းတော်6ကြိမ်လာမသိဘူးအဲ့တော့ဝါကျွတ်တော့မြတ်စွာဘုရားကြီးသူတို့ရောက်လာတယ်ဖူးမြော်လာကြတယ်ဖူးမြော်လာတော့မြတ်စွာဘုရားကနော်မေးတာပေါ့အိဋ္ဌာနာချက်သားတို့ချင်းချင်းသာသာနေကြရတယ်လားအဲ့တော့နေကြရပါလေဗျာတဲ့တတိယတော့အဲ့ဒီဝါမင်းသုံးလာကလပ်ကတော့တ
ယောက်နဲ့တယောက်စကားတစ်ခွန်းမှမပြောဘဲနဲ့နေခဲ့တယ်ဘုရားအဆန်ကတရားအထုတ်မယ်ဆိုတော့သွားရင်လည်းတော့စကားပြောတာအလုံးအပြည့်များပါတယ်အဲ့တော့ဘာမှမပြောကြီးနော်ခေါ်ရင်လည်းမတူမင်းရင်လည်းမပြောဘူးအကောင်ဆိုလည်းဘာမှမပြောတော့ဒီတိုင်းကိုသူတို့ကနေကြတာအဲ့လိုနေတော့အဲ့ဒါလိုပဲသူတို့ကဒီလိုဆင်းရဲတာလာနေခဲ့ပါလေဗျာစကားပြောခွန်းမှမပြောဘဲနဲ့အဲ့လိုရှောက်တော့မြတ်စွာဘုရားကရှင်းမောင်းမယ်လို့ပြန်မထင်နဲ့နော်မြတ်စွာဘုရားခဲ့တယ်စိတ်သားကဘုရားတင်တော့ရံလူတွေလို့နော်စကားမပြောတဲ့အကျင့်ကိုကျင့်တဲ့တိတ်ချီလို့နေကြတာစိတ်တွေနောင်အားတွေနေကြတာဘာမှမပြောဘဲနဲ့အဆိုးမှဘာမှမပြောဘူးနဲ့ဟုတ်လားအဲ့လိုနေကြတာကိုပဲတင်တော့ဟာချမ်းသာတာနေကြကြရတယ်လို့ဆိုကြသေးတယ်အဲ့ဒီဖြစ်ကိုအကြောင်းပြုပြီးမြတ်စွာဘုရားကစကားမပြောတဲ့အကျင့်ကိုစောင့်တည်လို့ရှိရင်ဒုက္ခအမတည့်နေတယ်ဆိုပြီးတော့ဝိနည်းလေးခါဖို့ပြည့်ရတယ်ဒါကြောင့်အကျိုးရှိတာကိုပြောရမယ်ဒါကြောင့်စကားမပြောတော့ဘူးဆိုတော့စိတ်ကောက်ပြီးတော့မပြောဘဲနေရတယ်ဘာမရှိဘူးလားရှိတယ်အဲ့ဒါမျိုးကောင်းတယ်လို့ဆိုနိုင်မလားဘယ်ဆိုနိုင်မှာမလို့ဟုတ်လားအဲ့တော့မပြောနိုင်ကောင်းတယ်လို့ကလည်းပြောလို့မရဘူးနော်ဒါကြောင့်ဒီကောင်လို့နော်စကားနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုရင်တော့ဥစဉ်ကောင်းတယ်မှာအများကြီးရှိတယ်ဟုတ်လားဟောဆိုလေစကားနဲ့ပတ်သက်ပြီးတော့နော်ချမ်းသာရတာလေးဆင်းရဲတာလေးကအများကြီးရှိရဘူးဟုတ်ရဲ့လားဒါကြောင့်စကားမများတာတော့မများလည်းကောင်းပါတယ်နဲတာတော့နေတိုင်းကောင်းတာမဟုတ်ဘူးတိတ်တိတ်နေတိုင်းထောင်တန်တာမဟုတ်ဘူးဟုတ်ရဲ့လားပြောတဲ့ရင်မလို့ပြောရမယ်စဉ်းစားရှင်းရင်ပြီးတော့အကျိုးရှိမယ်ထင်ရင်ပြောရမယ်အကျိုးရှိမယ်ထင်ဘူးဆိုရင်တော့ပြောနိုင်ပေါ့ဟုတ်ရဲ့လားဒါကြောင့်မိသားစုတော်တို့ကိုယ့်ရဲ့ဝစီကံကိုမပြောခင်ပြောစေပြောကြည့်စဉ်းစားရှင်းရင်ပြီးတော့ပြောဆိုကြဖို့လို့လားလုပ်တယ်ဘုရားတို့တရားနဲ့ပတ်သက်ပြီးတော့အပေါင်းဆုံးလို့စိတ်ထဲမှာထင်ရတဲ့အဆုံးအမလေးကိုရှိတယ်အဲ့ဒါကဘာလဲဆိုတော့မှန်ကန်ပြီးအကျိုးရှိမဲ့စကားမျိုးကိုအချိန်အခါကိုကြည့်ပြီးတော့မေတ္တာတရားနဲ့နုညံ့သိမှုစွာပြောဆိုရမယ်ဆိုပြီးတော့မြတ်စွာဘုရားတိုက်တွန်းထားတယ်ပြီးတော့ဝါစာသုတ်တံမှာစကားရဲ့အောင်းမြတ်တဲ့အင်္ဂါ၅ချက်နော်မှန်ကန်ပြီးအကျိုးရှိတဲ့စကားမျိုးကိုနော်အချိန်အခါကြည့်ပြီးတော့မေတ္တာတရားနဲ့နုညံ့သိမှုစွာပြောဆိုရမယ်နော်စကားကမှန်လဲမှန်ရမယ်အကျိုးရှိတဲ့စကားမျိုးလည်းဖြစ်ရအဲ့ဒီလိုစကားမျိုးကိုအချိန်ခါကမကြည့်ပဲနဲ့ပြောရင်လည်းမကောင်းသေးဘူးမပြောသေးတဲ့အချိန်မှာပြောရင်စကားကဘယ်လောက်ပဲကောင်းကောင်းမကောင်းတဲ့စကားဖြစ်သွားတာဘုရားတို့ဒုက္ခနာသုတ်တံဆိုတာရှိတယ်ကြနော်တရားတရားမရှိတဲ့လူရဲ့ရှေ့မှာတရားတရားနဲ့ဆက်ဆက်တဲ့စကားကိုပြောရင်အဲ့ဒါဒုက္ခနာဖြစ်သွားတယ်ကိုပြောတာတော့ကောင်းတဲ့စကားပဲဒါပေမဲ့သူကလို့ရှိတယ်ယုံကြည်မှုရှိဘူးကိုကယုံကြည်မှုအကြောင်းတွေကိုပြောမကြားခြင်းဘူးအဲ့ဒီလူကဒီစကားကိုနော်အဲ့ဒါလိုပဲတိလားမရှိတဲ့လူရဲ့ရှေ့မှာတိလားအကြောင်းကိုပြောရင်ဒုက္ခနာဖြစ်တယ်နှမျိုးမတူတဲ့လူရဲ့ရှေ့မှာလူရင်းတိုင်းနဲ့ပတ်သက်ပြီးတော့ပြောရင်ဒုက္ခနာဖြစ်တယ်အဲ့လိုပဲပညာမရှိတဲ့လူရဲ့ရှေ့မှာပညာအကြောင်းကိုပြောရင်သုတ္တမရှိတဲ့လူရဲ့ရှေ့မှာသုတ္တအကြောင်းကိုပြောရင်ဘာဖြစ်လို့မကောင်းတဲ့စကားဖြစ်တယ်။ဒါစကားဟောင်းမြင်ဖြစ်တော်တယ်အချိန်ခါကိုကြည့်ဖို့ပုဂ္ဂိုလ်ကိုကြည့်ပြီးတော့ပြောဖို့မလိုဘူးလားလုပ်တယ်။ဒါကြောင့်ဒီမှာဘုရားကမှန်ကန်ပြီးအကျိုးရှိတဲ့စကားကိုအချိန်ခါကိုကြည့်ပြီးတော့အချိန်ခါကိုကြည့်ပြီးတော့စိတ်ထဲမှာပါလေးရှိရမေတ္တာလည်းရှိရဖို့မေတ္တာတရားနဲ့နုညံ့သိမ့်မှုဆိုပြောရလေချို့လိုသေးတယ်ဟုတ်လားအဲ့လိုသင်္ခါရရဲ့ဒီညီအောင်ပြောနိုင်တယ်ဆိုရင်တော့ဒီစကားတစ်ခုကြောင့်ဖြစ်ပေါ်လာတဲ့ကောင်းကျိုးအားလေးတွေအကြီးအကျယ်ရှိနိုင်လို့လားရှိနိုင်တယ်နော်အဲ့လိုအစဉ်သာပဲနဲ့မစင်နေပဲနဲ့ဘာမှမတွေးပဲနဲ့ထင်ရင်စင်လို့မြင်ရင်မြင်လို့ပြုတ်ချလိုက်တယ်ဆိုရင်တော့ကိုပြောလိုက်တဲ့စကားကိုဒုက္ခပေးတယ်ကြားရတဲ့ကိုလည်းပဲနော်ဒုက္ခပေးတယ်လို့ဆိုနိုင်ဘူးလားဆိုနိုင်တယ်ဒါကြောင့်ပြေသောကောင်းတော်လို့နော်ကာယကံဝစီကံမနောကံကံသုံးပါးနော်ဝစီကံကိုရေတို့စားပေးပြီးတော့ဒါပြောပါတယ်ဟုတ်လားအေးအဲ့တော့ဦးဇင်းတို့ကာယကံဝစီကံမနောကံကံသုံးပါးမစင်ကြယ်လို့ဆင်းရဲဒုက္ခရောက်ရတယ်ဆိုတာကိုလည်းဒီကမှာသာပြောခဲ့တယ်နော်အေးရှင်းလုံးကကာယကံဝစီကံမနောကံတန်ရှင်းစင်ကြယ်အောင်ကြိုးစားကြတဲ့ပုဂ္ဂိုလ်တွေဟာဒီနည်းနဲ့ကြိုးစားကြတယ်နောက်တစ်ချိန်မှာကြိုးစားကြမယ့်ပုဂ္ဂိုလ်တွေဟာလည်းဒီနည်းနဲ့ကြိုးစားကြတယ်လုံးလုံးစေစင်ကြယ်တန်ရှင်းနေကြတဲ့သူတော်ကောင်းတွေဟာလည်းဒီနည်းနဲ့ကြိုးစားကြတာလို့ရှင်ရဟုတ်လားကိုမြတ်စွာဘုရားဟောခဲ့တဲ့ဟုတ်လားကာယကံဝစီကံမနောကံကံသုံးပါးမှာမလုပ်ခင်လုပ်စေလုပ်ကြည့်မပြောခင်ပြောစေပြောကြည့်မတွေးခင်တွေးစေတွေးကြည့်အခ
ကယ်၍အကျိုးရှိမရှိကုသိုလ်အကုသိုလ်ဆင်းရဲဒုက္ခဖြစ်စေတဲ့လူချမ်းသာဒုက္ခဖြစ်စေတဲ့လူအစရှိတဲ့ဖြင့်စဉ်းစားဆင်ခြင်ပြီးတော့လာလုံနိုင်ရပြောနိုင်ရတွေးနိုင်ရလို့ဆိုရင်ကာယကံဝစီကံမနောကံတွေတန်ရှင်းစင်ကြယ်တဲ့အကြောင်းရှိလားရှိတယ်အဲ့ဒီကာယကံဝစီကံမနောကံတွေတန်ရှင်းစင်ကြယ်ရင်စင်ကြယ်တဲ့လောက်စင်ကြယ်သောကံတို့ကြောင့်ဒုက္ခရောက်เสียအကြောင်းဆိုတာမရှိဘူးမစင်ကြယ်သောကံတို့ကြောင့်လည်းဒုက္ခရောက်เสียအကြောင်းရှိတယ်ဟုတ်လားဒါကြောင့်သူတို့ရှင်သားတို့သမီးတို့နော်စကားပြောတဲ့နေရာမှာတတိထားပြီးတော့ကိုယ့်ရဲ့ဘဝကိုမစင်ရဲအောင်အကြည့်ခံရုပ်ဆုံးမှုတွေနဲ့နောက်ဆိုးဝါးမသွားအောင်စကားပြောတတ်ဖို့မလိုဘူးလားလိုပါလေနော်ကာယကံကိုလည်းပဲဒါကျွန်တော်အကြည့်ပြတ်တော့ပဲပြောလိုက်တယ်ပေါ့နော်မနောကံကတော့အလွန်တရာလေးနဲ့တဲ့အတွက်ကြောင့်ဒီအချိန်လူလေးတွေမှာပြောဖို့သူကပြည့်စုံမှုဆိုတာမလွယ်ဘူးနော်မနောကံနဲ့ပတ်သက်ပြီးတော့ဒါဥစဉ်တို့တစ်ချိန်ကြီးကြာရင်တော့ဟောထားတာခုလည်းရှိတော့ရှိပါတယ်စိတ်တို့ဤအစွမ်းဆိုပြီးတော့လည်းဟောထားတာရှိတယ်နော်ဒါကြောင့်ဒီကောင်တို့ကိုယ်ရင်တရားဟောတာတရားကြီးထိုးတော့မယ်နော်ပြောမယ်လို့စိတ်ကူးတဲ့တာကပုံမှန်ကြီးရှိတော့ဘူးနော်ဒါလို့ဒီလိုနားတော်လာစင်ကြယ်လာလို့အဲ့တော့ဘုံပြောတာလေဟာအဲ့လိုမျိုးနော်စိတ်ဝင်စားမှုကြည့်နေလိုက်တာနဲ့ရှင်းသုံးမယ်ဆိုလို့ရှိရင်လိုက်လာရှင်းသုံးနိုင်တော့စိတ်ချမ်းသာမှုကိုချမ်းသာမှုကိုဖြစ်စေမယ်ဆိုတာကိုယုံကြည်ပြီးတော့တက်နိုင်တဲ့လိုက်လာရှင်းသုံးမှုမလို့ဘူးလားတို့လေအဲ့တော့ပြောခဲ့တာလေကိုအကုန်လုံးပြင်ပြီးတော့နှစ်ချုပ်တော့ဘူးနော်နှစ်ချုပ်တယ်နော်ကာယကံဝစီကံမနောကံကံသုံးပါးရှိတယ်အဲ့ဒီကံသုံးပါးမှာမလုပ်ခင်လုပ်စေလုပ်ပြီးမပြောခင်ပြောစေပြောပြီးမတွေးခင်တွေးစေတွေးပြီးနော်အဲ့ဒါလို့စဉ်းစားဆင်ခြင်ပြီးတော့လုပ်ရမယ်ပြောရမယ်တွေးရမယ်ဆိုလို့ရှိရင်ကာယကံဝစီကံမနောကံတွေဟာတန်ရှင်းစင်ကြယ်လာတယ်တဖြည်းဖြည်းနဲ့ဟုတ်လားအဲ့ဒါလိုနီးနဲ့ခြေတော်မှာသတော်နဲ့ခုလောလောဆယ်ရှိနေတဲ့သတော်နဲ့နောက်မှရှိရတဲ့သတော်နဲ့ကိုယ့်ရဲ့ကာယကံဝစီကံမနောကံကိုတန်ရှင်းစင်ကြယ်အောင်ကြိုးစားကြတာပါလို့မှတ်သားပြီးတော့အထူးသဖြင့်ဒီနေ့ဘာကိုဦးစားပေးပြောလိုက်တဲ့ဝစီကံကိုဦးစားပေးပြီးတော့ပြောလိုက်ပါလေဟုတ်ပြီလားဒါကြောင့်တော်သူမျိုးဒီမိမိတို့ရဲ့နှုတ်ကထွက်တဲ့စကားကိုစဉ်းစားဆင်ခြင်ပြီးတော့ပြောလို့ပါရှင့်ပြောလိုက်တဲ့ကာယကံရှင်မိမိကိုယ်တိုင်ဆင်းရဲအောင်ချမ်းသာမှုရှိအောင်ကြားရတဲ့ပုဂ္ဂိုလ်တွေကိုလည်းမဆင်းရဲအောင်ချမ်းသာမှုရှိအောင်မိမိရဲ့အကျိုးစီးပွားသဘာဝရဲ့အကျိုးစီးပွားကိုဆောင်ကျဉ်နိုင်ရတဲ့ဒီနေ့အချင်းစကားကောင်းကိုပြောဆိုနိုင်ရတဲ့ဘာဝတတိကောင်းနော်ဖြစ်ကြပါစေလို့ဘုန်းဘုန်းတို့ဆန္ဒပြုပြီးတော့နော်မေတ္တာပို့ပြီးတော့နော်တရားဝဲမှာတမင်ကိုအဆုံးသတ်ရအောင်နော်ဘဝတုသဗ္ဗမေဝရလက္ခဏောသဗ္ဗဒေဝတာသဗ္ဗဗုဒ္ဓနုဘာဝေဟံတရာဒုက္ခိဝန္တုတိဘဝတုသဗ္ဗမေဝရလက္ခဏောသဗ္ဗဒေဝတာသဗ္ဗဓမ္မာနုဘာဝေဟံတရာဒုက္ခိဝန္တုတိဘဝတုသဗ္ဗမေဝရလက္ခဏောသဗ္ဗဒေဝတာသဗ္ဗဓမ္မာနုဘာဝေဟံတရာဒုက္ခိဝန္တုတိဒေဓမ္မာနိတယနာသေတမောဒရာဒုသတာအာရမသတ္တဝါနန္ဒရုအာသာမဏေယနာလောကီလောကုတ္တရာကောင်းစုမြတ်မြင်လာဘဝတည်ဝတ္တုကောင်းစွာလက်တွေ့ဖြစ်တော်မူကြပါစေတည်းသာမဏေဝိညာမိမိတို့ခန္ဓာကိုယ်မှာဆုံးဖြတ်နေကြပါနာမိမိတို့ဒီမှာဆုံးဖြတ်နေကြပါနာမိမိတို့သာမိမိတို့ဘောမှာဆုံးဖြတ်နေကြပါနာဉာဏ်ကောင်းတာပေါင်းလို့ပါနေပဲလက်ခံလို့ကောင်းစွာမသိဆုံးရှုံးတော်မူနိုင်ကြပါစေတည်းသာမဏေတို့ဘာဝိနာကေငါဝါတို့တဲ့ဆုံးမှာဖွင့်တော်မူကြတဲ့သုတ္တမပြည့်စုံကိုယ်တော်မြတ်ရဲ့ဘုဒ္ဓေဆောင်အနုဘောတော်တို့ရ၎င်းသာဝတ္တမနုဘာဝေနမေလယံမုနိရတိပါပြေယုသောတော်စေတတော်တရားတော်မြတ်ရဲ့ဘုဒ္ဓေဆောင်အနုဘောတော်တို့ရ၎င်းသာဝတ္တမနုဘာဝေနမေကတံပြေယံပရတံပြေယုသောတော်ရှင်ကိုရိယတံရှင်တဲ့တည်းနဲ့မှာတေလဘုဒ္ဓမာတိကိုပညာကိုလွတ်တဲ့ပြည့်စုံမှုရတဲ့ဥဒိတံကအရှင်ကောင်းရှင်မြတ်ပေါင်းရဲ့ဘုဒ္ဓေသောအာနုဘောတော်တို့ကြောင့်၎င်းတရားနေရောမြပါဘေကဆင်းခြင်းရှိတဲ့ခြင်းရှိတဲ့ဒုက္ခိပေါ်စိတ်တရားချမ်းသာချမ်းသာရှိရကုန်၏ဘဝတုကောင်းစွာမသိဖြစ်တော်မူကြပါစေတည်း